ကျွန်တော်မြန်မာနိုင်ငံကိုလေကျွန်တော်အခုလို့စိတ်ဝင်စားနာတာအင်မတန်ကောင်းနေတည်လားမြန်မာနိုင်ငံကိုစိတ်ဝင်စားလာတဲ့အခါမှာမြန်မာနိုင်ငံမှာလေးဒီမဟုတ်တာလုပ်တဲ့သူတွေမဟုတ်တာမြန်မာနိုင်ငံကိုမဟုတ်တာလုပ်တဲ့ဟာတွေကိုချက်ချင်းတည်တာ ਨੇ အခုဆိုလို့ရှိရင်ပြည်သူလူလူအရန်တော်တယ်အခုကအချမ်းမစစ်ကောင်တွေကတော့ဟာသူတို့အရင်နှောင်းကလို့ပေါ့နော်မြန်မာနိုင်ငံဘက်မှာသူတို့ပြန်ကြားကျင်နိုင်ပြန်ကြားမယ်သူတို့လှုပ်ကျင်နိုင်လှုပ်မယ်ဆိုရဲပုံစံမျိုးသူတို့ချိုးတယ်ပေါ့ငွေငယ်တော့ဆိုကျွန်တော်တို့တီဗီတီဗီဘိုင်းကြည့်လို့ရှင်တည်တယ်မလားကျွန်တော်တို့ငွေငယ်တော့ကတီဗီတီဗီဘိုင်းကြည့်တယ် ဒါလို့ရှင်အဲ့ဒီတီဗီကဗာမြန်မာနိုင်ငံကဗာရောင်းစားပြီးတော့ပြီးဆိုတော့မှတီဗီမှာကြေညာတာလေအခုကြာတော့အဲ့လိုမျိုးမဟုတ်ဘူးပြည်သူလူထုကလေအကြမ်းတ်ဆစ်ကောင်းစီဗာကြံနေတယ်ဘယ်အကွက်ကိုရှိရနေလဲဆိုတော့ပြည်သူကပို့ပြီးကြိုတည်တယ်ဟာအဲ့ဒါအရန်ကောင်းတာအဲ့တော့အကြမ်းတ်ဆစ်ကောင်းစီက तू လုထုတ်ရှင်တလို့ तू လုလို့မြောက်အောင် तू စီမံခံခွဲခြင်းတလို့စီမံခံခွဲလို့မြားတယ်မြန်မာနိုင်ငံရင်ဖြစ်နေပြီတိရမလားဟာငါတို့ပိုင်ပါတယ်ငါတို့စိုင်ပါတယ်ဆိုတဲ့ပုံစံမျိုး၄နည်းဒီကောင်ကဒီအကြမ်းတ်ဆစ်ကောင်းစီအုပ်စုကသူတို့ကအဲ့လိုမျိုးလုပ်တာ အဲ့မှာပြည်သူလူထုကအကြမ်းမဆစ်ကောင်စီရဲ့အကြံစီတွေအတွေ့အခော်တွေအလေအလားတွေဒီအကြမ်းမဆစ်ကောင်စီဘလိုမျိုးဆက်ပြီးတော့မှခြေလှမ်းလှမ်းမလဲသိရမလားမြန်မာနိုင်ငံမြန်မာနိုင်ငံမှာရှိနေတဲ့ပြည်သူလူထုကဒီချိန်မှာအယဉ်ကိုစိုးရင်တော့ဗာလဲဆိုကုမြန်မာနိုင်ငံကိုအခုချိန်မှာသူများနိုင်ငံလက်ထဲမှာအပေါစားမခံနိုင်တော့နော်ကုမြန်မာနိုင်ငံရဲ့စီးပွားရေးနိုင်ငံရေးလူမှုရေးအကောက်လုံးကိုသူများနိုင်ငံရဲ့လက်ထဲထဲမှာမထိုးတဲ့ကျင်တော့ဘူးနှစ်ပေါင်းများစွာကျွန်တော်တို့မြန်မာပြည်သူလူထုက ဒါသူများနိုင်ငံရဲ့လက်ထဲမှာကိုယ့်ရဲ့အဲဒီနိုင်ငံစီဝိုင်းရဲ့အကောင်လုံးတော်တော်များများကိုပုံအောင်ပြီးပြီတော့မှာပြည်သူလူထုကဒါအကျုံစနစ်ပုံစံမျိုး ਨੇ ပေါ့နော်ဒီအကြမ်းမတ်စက်ကောင်စီတီလောက်တောင်မြောက်ကိုခေါင်းခတ်ပြီးတော့မှာအကျွေးဆက်ပြီးခဲ့တာများနေပြီအဲ့ဒါကိုပြည်သူလူထုကအသိခန်းတီးတာအသိခန်းတီးတာဒီချိန်မှာပြည်သူလူထုကအကြမ်းမတ်စက်ကောင်စီကိုတို့တော်လန့်ကြမယ်ဟေ့ဆိုလို့ရှိရင်ပြည်သူလူထုကနှစ်ရောင်းမရှိဘူးအလူငွေချဲတလို့ထဲတယ်အခုတော်လန့်ရေးကိုအယူမူအလူငွေထဲတာ ဘာပဲဆက်သေးတာပြည်သူလူထုပဲတိန်းဒေါ်လာ100ထည့်ရမလားဒေါ်လာ200ထည့်ရမလားဒေါ်လာ300ထည့်ရမလားဒေါ်လာ500ထည့်ရမလားပြည်သူလူထုမနှံ့မရောဘာကြောက်မနှံ့မရောလဲဆိုရဲအခါကြတော့ကိုမြန်မာနိုင်ငံကိုကိုပြည်သူလူထုရဲ့အုတ်ချုပ်တဲ့အတွင်အပြင်စနစ်ပုံစံကိုပဲတွားတွားမှာမို့လို့နောက်ပြီးတော့မှအတိုင်းမှရောက်နေတဲ့အလုသမားတွေအားလုံးအားစားတစိုက်တဲထားတယ်အဲ့ဒါပါလဲဆိုဒီလားအခုအလုလုံနေတာကြီးတီးတဲ့အိမ်ို့ပို့တာဒုတိယ နံပါတ်1ကိုလားလာထုတ်ပြီဆိုတာနဲ့အဲ့ဒီလားစာကညီဘမတခါတည်းတော်လန်ရေးအတွက်ကိုအရင်ဆုံးထည့်တာအဲ့ဒါထိုင်းမှာရှိနေတဲ့ညီကိုမောင်မလေးအဲ့ဒီအတိုင်းပဲသွားရတယ်အခုဆက်ရုံတိုင်းအလောက်ရုံတိုင်းလားစာထွက်ပြီဆိုတာနဲ့တော်လန်ရုပ်နံပါတ်1ပဲတော်လန်ရုပ်ဗါလဲနံပါတ်1ဦးစားပေးတယ်အဲ့ဒါထိုင်းမှာနော်ရွှေပြောင်းအလောက်သမားညီအဲ့ဒီအတိုင်းသွားရညီသလားမမီးနဲ့ဘလို့ညီလဲမသိဘူးမြန်မာနိုင်ငံအကြီးနေပတ်သက်ပြီးတော်တော်ညီဒါ แหมเนี่ยอภิเหมย์โออาหยังมาปုတ်ล่ะอภิเหมย์อภิเหมย์ดุริยะเนี่ย navigationItem กะอธิกอ่ะอําลีจนบอกว่าอะน่ะขะเมจนเราๆเดียาบอกနေล่ะดาหยอดย้อน냐บ่ปุตนิงกุณีนี่ตนิงกุณีนี่ဆိုโลชิงอะน่ะปုံมาปုံมาบาลงได้ติล่ะไอ้ตนลัยนี้อลูมีท้ายมาชี้นี่เลยหวยปางอลุธมานี่ปုံมาตั้วแท้ดาซีมาตุ้ยซีได้ซีมาแท้ดะอลุโยมมาอลุโยมตุ้ยได้เนี่ยมาตนลัยนี้อั่วจีเว้ยดาท้ายมาอลุ ဘလောက်တိဘလောက်တိညညွက်လဲဆိုရဲခါကြတော့လीအဲ့တော့မြမနိုင်ငံရေးရလीတည်ရမလားပြည်သူလူထုကနာဝါပီဒီအကြမဲ့စစ်ကောင်စီကိုနာဝါပီပြည်သူလူထုရဲ့စိတ်တက်ကဘာလဲဆိုတာပြန်ပြီးတော့မှဒုမြန်မာနိုင်ငံကိုပြန်ရွေးမယ်ပြန်ပြီးတော့မှရွေးပြီးတော့မှတောင်းပောင်းမြေပြန့်မခွဲကြပဲနဲ့ Federal Democracy စနစ်နဲ့အတူအကောင်ဆုံး Federal တက်မော်တက်မော်ကြီးကိုထူထောင်မယ်ပြည်သူလူထုတည်ထောင်တာတဲ့ favorite တမတော်ကြီးပေါ့နော်ပြည်သူလူထုတည်ထောင်ရတဲ့ favorite တမတော်ကြီးကိုတည်ထောင်မယ်ပြီးလို့ရှိရင်တောက်လျှောက်ပြည်သူလူထုရဲ့ကိုပိုင်းအ ोच्च မှုစနစ်တွေနဲ့ပဲတွ ाम ဲဆိုပြီးတော့မှပြည်သူလူထုကအဲ့ဒီအတားအဝင်တောက်လျှောက်သွားတယ်။အဲ့တော့မြန်မာနိုင်ငံရီးမှာအကွက်ကြကြအကွက်ကြကြနဲ့ကျွန်တော်တို့ဘာလို့မြင်လာရလဲဆိုလို့ရှိရင်အကြမ်းတ်စက်ကောင်စီရဲ့ရုပ်သွင်ပြင်းနေကျွန်တော်တို့မြင်လာရတယ်။အဲ့တော့မြန်မာနိုင်ငံမှာများအခုဒါရ ेंजर ကိစ္စဆိုလို့ရှိရင်လည်းကျွန်တော်တို့ဒါအခုဆိုလို့ရှိရင်မြန်မာနိုင်ငံသူမြန်မာနိုင်ငံသားတိုင်းသဘောပေါက်ရပါတော့ ရိုင်းကြကိစ္စမှာအ धिक တက်ဖြတ်ဖို့အတွက်စီမံကိုကဲကြီးတွေဥဆောင်ခဲ့တဲ့သူတွေဘယ်သူလဲဒီအကြမဲ့စစ်ကောင်စီမရောလိုက်မဲလေဒီပုတ်ပေါကိုပဲဒီပုတ်ပေါပဲဆီစဉ်ခဲ့တာဒီပုတ်ပေါပဲဒီအကြမဲ့စစ်ကောင်စီပဲဆီစဉ်ခဲ့တာသူဆီစဉ်ခဲ့တဲ့ပြက်တနာတွေအကော်လုံးအကော်လုံးကိုအမေစုခေါမောက်ကို तू ကပုံချခြင်းတာအမေစုရဲ့အမေစုကို तू ကဒီဘော်မှာပုံချပြီးတော့မှ तू အလုံးလုံးခဲ့တာပြီးလို့ချင်းအမျိုးသမီးတစ်ယောက်ကိုပတ်ပတ်ဆတ်ဆတ်သူဒီခိုင်းစာပြီးတော့မှ तू ဒီ နောက်ွက်ကနေပြုံးမှာအဲ့ဒီအမျိုးသမီးတို့ပဲနောက်ကြောကနေသူဓာတ်နဲ့ထိုးတာဒီကိစ္စတွေဒီကိစ္စတွေအာလုံးအာလုံးอ่ะအကြမ်းတ်စိတ်ကောင်းစီမင်းရောက်လိုက်မင်းရောက်လိုက်မင်းရောက်လိုက်ရှုပ်ပွေထားတဲ့ပြဿနာတွေဖြစ်တယ်ပြီးလို့ရှိရင်ဒီအကြမ်းတ်စိတ်ကောင်းစီမင်းရောက်လိုက်ဟာဘယ်လောက်ထိတော့ရုပ်မှတလဲဆိုလို့ရှိရင် तू ကပုံမှန်စိတ်တော်မဟုတ်တော့ဘူး तू ကလူတတ်မှုနဲ့သူ့ရဲ့သူ့ရဲ့တမိုင်းသူ့ရဲ့ယာစဝင်သူ့ရဲ့အသွင်ပြေလက္ခဏာကိုကြိပါ ဒီအကြမ်းမဆိတ်ကောင်းစီမင်းအောင်လှိုင်ဆိုတာလူတက်ချင်းနဲ့ပဲသူကကြီးင်းခဲ့တာသူ့ရဲ့အသက်ကြီးတဲ့နေရက်တွေကိုကျွန်တော်တို့ပြန်ကြည့်အကြမ်းမဆိတ်ကောင်းစီမင်းအောင်လှိုင်ရဲ့နေရက်တွေကိုကျွန်တော်တို့ပြန်ကြည့်လူတက်ချင်းနဲ့ပဲသူတို့တွေကကြီးင်းခဲ့တာလူဘလို့တတ်ရမလဲဘလို့ဘလို့မျိုးကျွန်တော်တို့လက်လက်နဲ့အနိုင်ကျရမလဲဘလို့မျိုးလူဒီကိုတတ်ရမလဲဆိုတဲ့စိတ်တက်တွေနဲ့ပဲဒီလိုမျိုးဘဝနေနေပဲဒီအကြမ်းမဆိတ်ကောင်းစီကဖျက်တန်းလာတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့မြန်မာနိုင်ငံမှာဒီစိတ်ဒဇလူတက်သမားရဲ့ လက်အောက်မှာကျွန်တော်တို့ကဘယ်နည်းဘယ်အခါမှကျွန်တော်တို့အကြောက်ရအောင်မခန့်တော့ဘူးအကြမ်းမဆစ်ကောင်းစရာဒါစိတ်စိတ်ဆာလူတတမှာအချိန်ပြည့်သူ့ပြည့်နှလုံးသားထဲမှာပါရှိလေဆိုငါတို့ကိုဘသူကပုံကံပါလဲကချင်လူမျိုးစုအင်အားကြီးမာလာမှသူကြောက်တယ်ရှမ်းလူမျိုးအင်အားကြီးမာလာမှသူကြောက်တယ်ချင်းလူမျိုးအင်အားကြီးမာလာမှသူကြောက်တယ်ကချင်ကရကင်ချင်းဘမနောက်ဆုံးတော့ဗမာလူမျိုးအင်အားကြီးမာလာမှကိုတော်မှဒီအကြမ်းမဆစ်ကောင်းစီသူကြောက်တယ်အဲ့တော့ကချင်တွေလည်းသူတတ်တာပဲချင်းတွေလည်းသူတတ်တာပဲ နိုင်သားလေးအကုန်တွေ့သူလျှောက်လိုက်တတ်နေဒီတတ်တယ်ဆိုရယ်စိတ်တတ်ကြဒါကသူ့ရဲ့စိတ်တစားစိတ်အကြံဘက်စိတ်ကောင်းစီကစိတ်တစားလူတတ်တယ်မှာဖြစ်နေတယ်သူ့ရဲ့စိတ်ထမ်းမှာညောင်တော်မှာငှောက်ဘယ်သူလာတတ်မှာလဲငှောက်ကြင်ရလာတတ်မှာလားငှောက်ကိရင်ရလာတတ်မှာလားငှောက်ရှမ်းရလာတတ်မှာလားငှောက်အခုဗမာလူမျိုးတွေကငှောက်လာတတ်မှာလားငှောက်ငါတပည့်တွေကလာတတ်မှာလားသူ့မှာစိတ်တစားဖြစ်နေဒီအကြံဘက်စိတ်ကောင်းစီမရောနဲ့နောက်ဆုံးကြတော့မြန်မာနိုင်ငံမှာသူဘယ်သူမှစိတ်မချတော့ စိတ်မချရတဲ့ခါကြတော့အာဆီယံမှာရှိနေတဲ့ကောင်တွေအာဆီယံမှာအာနာရှင်နေဒီအကြမ်းမဆီကောင်စီနဲ့ပူပေါင်းမှုတော့မှရုပ်မှလည်းကောင်တွေအားလုံးရှိတယ်အဲ့ဒီအဖွဲ့တွေနဲ့သူကနေပေါ်မှာပူပေါင်းနေတာအခုမြန်မာနိုင်ငံကိုလာတဲ့အာဆီယံကနေလာတဲ့ကောင်တွေအားလုံးကအဲ့ဒါစစ်မှန်တဲ့မြန်မာနိုင်ငံတိကျစွာရတဲ့လာတဲ့ကောင်တကောင်းမှမရှိဘူးတကောင်းမှမရှိဘူးအခုလောကဒီပုတ်ထရေဒီပေပဲလာတာဒီပုတ်ထရေကဒီပေပဲလာတဲ့အတွက်ကြောက်မလို့ကျွန်တော်တို့ကအထူးတီးထားမယ်အဲ့တော့စိတ်သစလူတတ်သမားတွေ စေတစာလူတတ်သမားတွေရဲ့လက်အောက်မှာကျွန်တော်တို့မြန်မာနိုင်ငံကြီးရဲ့အနာဂတ်သွားလို့မရအောင်အဲ့တော့လူတတ်သမားတွေကလည်းမြန်မာနိုင်ငံကြီးတက်ကိုအချုပ်ကိုလုံးနေမရဘူးအဲ့တော့အချမ်းမဆက်ကောင်စီကသူရဲ့အသွင်ပြေလက္ခဏာတွေကိုကျွန်တော်တို့ထောက်ရှောက်ကြည့်တဲ့အခါမှာသူတို့တွေတိမြန်မာနိုင်ငံကြီးမှာဟိုဘလို့ပဲဒီနိုင်ငံကြီးလောကတွေကိုဝင်လာပါစေတမာယူချာနဲ့ဝင်လာလို့လုံးဝမရဘူးဆိုတော့သူတို့တည်သူတို့နှစ်ပေါင်းများစွာကြန့်ခိုင်တဲ့ဖွံ့ဖြိုးရေးအသိန်းကိုသူတို့ အိုဒါဖောက်ထွက်ပြီးတော့မှသူတို့လှုပ်ထားပြရမယ်ဒါမှမဟုတ်ဒီချန်ခိုင်နဲ့ဖွံ့ဖြိုးရေးအသိန်းဒီဒီအကြမ်းတ်စစ်ကောင်စီရဲ့အယက်အဝဲကိုလဲသထားရမှာပဲဖြစ်တယ်။အဲ့တော့သူတို့တက်တွင်ထဲမှာပြောနေကြစကားတွေရှိပါတယ်။နော်။အယက်ဘက်ပြောမယ်အယက်ဘက်ပြောမယ်ဆိုတာဘာကိုပြောနေတယ်တလား။ချန်ခိုင်နဲ့ဖွံ့ဖြိုးရေးအသိန်း네ပယ်တဲ့ကိုပြောမယ်လို့ပြောတာ။တက်တီတက်တီထဲမှာပြောတဲ့စကားရှိပါတယ်။အယက်ဘက်ကိုပြောမယ်အယက်ဘက်ကိုပြောမယ်အဲ့ဒီအယက်ဘက်ကိုပြောနေဆိုတာပြည်သူလူထုရဲ့လောကတွေကိုဝင်လာတာမဟုတ်ဘူး။ အဲ့ဒီကြမ်းကြိုင်နေတဲ့ဖွံ့ဖြိုးရေးအတင်းအဲ့လိုမျိုးစစ်အိတ်ဝစ်စစ်စားတို့ကိုသွားချက်လိုက်တယ်ပြီးလို့ရှိရင်အယောက်ဝက်ပြောင်းလိုက်တယ်အဲ့ဒီအယောက်ဝက်ကကြမ်းကြိုင်နေတဲ့ဖွံ့ဖြိုးရေးအတင်းဘက်ကိုသွားရတာဖြစ်တယ်အဲ့ဒီဘက်ကိုသူတို့သွားရတာဖြစ်တယ်အဲ့တော့သူတို့ရဲ့အထည်ထဲမှာလေဂိုင်းနေရအရှက်ပါပဲမဘာသာဂိုင်းလို့အာအမျိုးဘာသာတန်တာချစ်တယ်ဆိုတော့ဂိုင်းနေဘာဒီမှမသိရှုပ်ပွားနေရပဲသူတို့အထည်ထဲမှာဒါပေမဲ့မြန်မာနိုင်ငံအတွက်ကောင်းကျိုးပြုတဲ့အဖွဲ့အစည်းတစ်ခုမှမပါဘူးတိုင်းသူတိုင်းသားတွေအားလုံးကိုအကျိုးပြုတဲ့အဖွဲ့တစ်ခုမှမပါဘူး အဲ့တော့အကြမ်းတ်စစ်ကောင်စီကသူကလောကပြည်သူအစိုးရကိုသူကမရှင်နိုင်ဘူးရှင်လဲရှင်လို့လည်းမရဘူးအမေစုကအာနာစောက်ရတဲ့အခါမှာအမေအရာထူးယူတဲ့နေရာမှာအမေစုကအများဆုံးပဲအဲ့တုန်းကကျွန်တော်တို့ပြည်သူလူထုတော်မှာအမေစုအတွက်ဆိုရင်လည်းအမေရဲ့အသက်ကကြီးပြီနော်ຢာလူတွေຢာလူတွေကလည်းညားလိုက်တော့ဆောက်ပေါ့အမေစုကကြိုတိလို့ယူပလိုက်တာຢာလူတွေအကုန်လုံးသူယူလိုက်ပြီးတော့မှအကုန်လုံးအမေစုရဲ့စိတ်ထဲမှာဒီအကြမ်းတ်စစ်ကောင်စီတက်ဆောက်ဖောက်မယ်ဆိုတာက အမေစုကကြိုတိပီတာကြိုတိပီတာနောက်ဆုံးဗာလို့တော့မလဲဆိုလို့ရှိရင်အမေစုကအမေစုပြောခဲ့တဲ့စကားတစ်ခွန်းရှိရဲကျမမရှိရင်တော့မှညီမာနိုင်ငံကိုဆက်ပြီးတော့မှဥဆောင်တဲ့အဖွဲမျိုးတွေဖြစ်စေကျင်နေတဲ့အမေစုကအဲ့တန်းပြောသွားတယ်။အဲ့တော့ကျမမရှိရင်တော့မှညီမာနိုင်ငံကိုသူ့အလိုလိုနေတဲ့ဥဆောင်တဲ့အဖွဲစည်းတွေဖြစ်စေကျင်နေတဲ့ဆိုပြီးအမေစုကအဲ့ဒီစကားပြောသွားတယ်။ပြောသွားတယ်။အဲ့တော့အမေစုကဗာလို့လဲဆိုလို့ရှိရင်ရတတ်မြတောင်းဝင်အကုတ်သူတင်းကျုံယူလိုက်ပြီးတော့မှပြည်သူလူထုကိုအကုန်တင်ပြသေးတယ် အကောင်တင်ပြီလေအကောင်တင်ပြီ။နော်အဲ့တော့ပြည်သူလူထုနဲ့ပတ်သက်ပြီးတော့မှအဲဒီမြန်မာနိုင်ငံအခြေအနေတွေလည်းအကောင်လုံးတင်ပြီလေနိုင်ငံသားဆက်ဆံရေးတွေလည်းအကောင်လုံးတင်ပြီလေနောက်ပြီးတော့မှတိုင်းရင်းသားဆက်ဆံရေးတွေလည်းအကောင်လုံးတင်ပြီလေနော်အကောင်လုံးအကောင်လုံးတောက်လျှောက်ကိုမြန်မာပြည်သူပြည်သားတွေအကောင်လုံးတင်ပြီတဲ့အခါကျတော့မြန်မာပြည်သူပြည်သားတွေကနှစ်ပေါက်မျိုးဆိုတာအကြမ်းမစစ်ကောင်စီကပိတ်ဆို့ထားတဲ့နိုင်ငံကြီးအမြင်တွေအားလုံးပွင့်သွားတယ်။ပွင့်သွားပြီးတော့မှထောက်လျှောက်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  အခုအာဆီယံကိစ္စဆိုလို့ရှင်လေအမေစုတာဝန်ယူနေကြတာပဲလေအမေစုအာဆီယံကိစ္စတွေတာဝန်ယူတော့ဟာဆိုလို့ရှင်အကြမဲ့စစ်ကောင်စီညက်နာယူပုတ်တိုးနေရတယ်အကြမဲ့စစ်ကောင်စီကသူကစိတ်ဆိုးတာပေါ့အမေစုကအဲ့လိုမျိုးတာဝန်တွေယူလိုက်တဲ့ခါကျတော့သူကြတော့ကြောင်ထူလာတယ်ပေါ့ကွယ်မေအောင်လည်းငါကြတော့ကြောင်ထူတာဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့မှအမေအာဆီယံကိစ္စကြီးအရသာအမေစုကအကုန်လုံးဝင်ဝင်ပြီးတော့မှပြောခဲ့တယ်အခုအာဆီယံလာတာနော်မေအောင်လည်း ਨੇ တွေးကြပါအကြောင်းမရှိဘူးဘယ်သူနဲ့တွေးရမှာလဲတဲ့လားအမေစု ਨੇ တွေးရမှာ အမေစုနဲ့တွေ့ရမှာအမေစုကြတာဘယ်လိုမျိုးသူကလှုပ်ထားတယ်လားမဲခူးတဲ့ကိစ္စနဲ့ပတ်သက်လို့ဖမ်းချုပ်တာကပြမတွေ့နိုင်ဘူးလေအမေအမေမရောလိုက်ဘယ်လောက်ညောက်ကျစ်ရုပ်မှန်တယ်လားမရောလိုက်ကျွန်တော်ပြောလိုက်မယ်ခမညာတက်တိရှိလားခမညာယောက်ျားတက်တိတကယ်ရှိလားခမညာစစ်တပ်အရှိန်အဝါကြီးခမညာအตาဖြုတ်ချသူများနိုင်ငံမှာစစ်တပ်တွေလုံရနိုင်ငံကြီးတွေဝင်မပေါဘူးနိုင်ငံကြီးတွေမှာဝင်ရှုပ်တဲ့စစ်တပ်တွေမရှိဘူးဗျနော်ကြားလားမရှိဘူး ຂ້ອຍຄໍາ Я ຕັດຕິຊິລູຊິຍຂະຫນາດລຸລຸລັດລາຍຍືກောက်ໄປປຽດູລຸລຸຈາໃນມາລາວິນປາຍຊ້າມາລາວິນປາຍຊ້າມາເນາະລາວິນປາຍຊ້າມາຂະຫນາດຕະຫມັດມາເຮົາຢາມມາບໍ່ບໍ່ອະຄູວ່າຂະຫນາດເລົາວ່າວ່າແລ້ວສຸລູຊິຍດີຂະຫນາດລູດີຊິດແຕຈີໂກເນາະຂະຫນາດອັດຕະມະຈີເກບໍ່ຂະຫນາດເລົ່າຊາລູຢາຕະມະຂະຫນາດອັນດີຊິດແຕເທມາຂະຫນາດເລົ່າຊາໄດ້ຂະຫນາດບໍ່ເຊົາຫູລະເນາະອະຄູອາຊຽນມາມາໄນກ နောက်ခရိုဒီနီတိမကဘူးအာဆီယံဒေတာမှာရှိနေတဲ့အာနာရှင်ညာဆာအကောင်လုံးပူးပေါင်းပြီးတော့မှရုပ်ပါတယ်မြန်မာနိုင်ငံဒီတကယ်တကယ်ပြည်သူလက်ထက်ရောက်သွားလို့ရှင်အာဆီယံခဏလေးကြော်တက်သွားမယ်အရှိတောက်အာချအကုန်ကြော်တက်သွားမယ်နောက်ကမ္ဘာနိုင်ငံအသီးသီးအကောင်လုံးထောက်ထပ်သွားမယ်ဒါရှင်းရှင်းလေးပဲပြီးတော့မှအခုဒီတခါလေးပြောမယ်ခမ ्या တို့အကြမ်းတ်ဆင်ကောက်ဆင်မရောင်းနိုင်မျိုးဆက်တစ်တီးခမ ्या တို့ ICC ရောက်အောင်ပို့လိုက်မယ်မျိုးဆက်တစ်တီးမျိုးဆက်တစ်တီးနော် រ៉េនជារកိសានីបាលីខណៈថាឡៃអូនរ៉េនជារកိសានីအားလုံးကမနေ့ကပြီးသွားပြီအခုចံရှိတဲ့កိសានីအားလုံးကញមាနိုင်ငံမှာရှိနေတဲ့ញូស៉េតតិញូស៉េតតិអកលុងကခញ្ញាអចាំម៉တ်សិកកੌងស៊ីကို ICC ពុះឡើងမယ်မျိုး ው မရှိနဲ့យ៉ောက်អោបពុះឡើងမယ်យ៉ောက်អោបពុះឡើងမယ်ញមាနိုင်ငံမှာရှိနေတဲ့ញូស៉េតតិនួយឧតលាញ់យីကိုប៉ាវនចានេញូស៉េតតិញូស៉េតតិអកលុងតောင်းបងញីပြាមក្ខ្វាចាអកលរអកលរကခញ្ញាអចាំម៉တ်សិកកੌងស៊ីត្វផឿលុងကို ICC ကိုយ៉ောက်អោបពុះပြឡើងမယ်မျိုး ው ဘာအကြောင်းလဲဒီလားစိတ်တစားလူတက်တမကိုမြန်မာနိုင်ငံမှာထားစရာဘာအကြောင်းမှမရှိဘူးဒီအကြမ်းတ်ဆစ်ကောင်စီရဲ့ဘဝကိုသူ့ရဲ့နှောက်ချောင်းကိုလိုက်ကြည့်ပါလူပဲတတ်တာလေလူတတ်ဖို့တော့ပဲသူစီစဉညွှန်ကြခဲ့တာတော်ကြာကချင်းပီနယ်ကိုသွားတတ်ခိုင်းတယ်တော်ကြာချင်းပီနယ်ကိုသွားတတ်ခိုင်းတယ်တော်ကြာရခိုင်ပီနယ်ကိုသွားတတ်ခိုင်းတယ်တော်ကြာကရားပီနယ်ချမ်းပီနယ်အဲ့အခုမြန်မာလူမျိုးဟာသာသူတတ်ခိုင်းတယ် ဒါရီကတူကစိတ်တစလူတတမအဖွဲတွေပဲဒီစိတ်တစလူတတမတွေကိုကျွန်တော်တို့မြန်မာနိုင်ငံမှာခေါင်းဆောင်အဖြစ်ကျွန်တော်တို့တင်စရာကြောင်းဘာမှလည်းမရှိဘူးခေါင်းဆောင်လည်းလာမလုပ်နဲ့စိတ်စိတ်လည်းမပြည့်တဲ့အဖွဲတွေအဲ့တော့စိတ်တစလူတတမအဖွဲကိုကျွန်တော်တို့ကမြန်မာနိုင်ငံကမှာဗားလုံးရအောင်မလဲပေထိုးရအောင်အင်မတန်ကိုအနိုင်ရများတယ်အင်မတန်အနိုင်များအဲ့ဒါကြောင်းအကြမ်းမဆစ်ကောက်စင်းနဲ့ပူပေါင်းနေတဲ့အဖွဲတွေအဖွဲတွေတော်တော်များများအကုန်လုံးကစိတ်တစတမတွေပဲစိတ်တစလူတတတဲ့ကောင်းတွေပဲအကုန်လုံး ပြန်လာဟိုမီးပြတ်လို့ဆဲတဲ့ကလေးတော်မှာဖြစ်သွားတယ်။ရောက်ွက်ယုံနဲ့မှခေါ်ပြီးတော့မှတခါတည်းစိန်ကြီးလက်ပြည်နဲ့ဒီကောင်တီတီဒါလှုပ်တယ်ဆိုတဲ့ကိစ္စဘယ်တော့ဒီမာရင်လဲဒါကစိတ်ဒဇတွေပဲဒီကိစ္စတွေအားလုံးကအကြမ်းမဆိတ်កောင်းစီရလာတာပဲသူတို့ခေါင်းဆောင်ကိုရိုင်းကစိတ်ဒဇလူသက်သမားအဲ့လိုစိတ်ဒဇလူသက်သမားဟီလာတဲ့အာဆီယံကကောင်းနေအားလုံးနဲ့ဒါစိတ်ဒဇလူသက်သမားတွေပဲအကုန်လုံးအဲ့တော့ဒီကိစ္စတွေဒီကိစ္စတွေဆိုတာမြန်မာနိုင်ငံရဲ့အနာဂတ်အတွက်ကိုအင်မတန်ကိုအန္တရယ် ကြည်ပါလေအဲ့ညကြည်ပါလေအဲ့တော့မြန်မာနိုင်ငံမှာဒီလိုမျိုးစိတ်တစားလူတတမှာစစ်ကောင်စီစစ်ခေါဆောင်ကျွန်တော်တို့မြန်မာနိုင်ငံမှာလူမရှိဘူးလူလဲမလူလာဘူးအဲ့တော့မြန်မာနိုင်ငံမှာအခုဆိုလို့ရှိရင်တကယ်စစ်မှန်တဲ့တရားမျှတတဲ့ဒီမိုကရေစီဖော်ဆောင်ရေးအတွက်ကိုလဲတောင်းနေတာအဲ့တော့အာဆီယံကလုံးဝကိုပြုတ်ခွဲတော့လိမ့်မယ်အာဆီယံထဲကလည်းမြန်မာနိုင်ငံဖျောက်ထိုင်းနေဖျောက်ထွက်တဲ့အနေအထားဖြစ်လာလိမ့်မယ်ပြောလို့တော့မရတော့နော်သူတို့ကိုပြောတယ် အညူကြီးနဲ့ဆက်တယ်ပါပြည်သူအစိုးရနဲ့ဆက်တယ်ပါဒါတခါတည်းပြောပြီဒါသူတို့မဆက်တယ်ခေါင်းမာနေဆိုလို့ရှိရင်တော့ရတယ်လीကဘာစိတ်ခွေဥမရှင်းကြတာပေါ့နော်ကဘာစိတ်ခွေဥမရှင်းကြတာပေါ့ကဘာစိတ်ခွေဥမရှင်းကြမယ်ဒါပဲခင်ဗျားတို့ကြီးနေတဲ့သူတွေလည်းအံ့ဩဖို့တိတ်ကောင်းနေနော်မြန်မာနိုင်ငံရဲ့အနာဂတ်အတွက်ခင်ဗျားတို့တစမမတွေ့ရဲកောင်းမြန်မာနိုင်ငံမှာရှိနေတဲ့မျိုးဆက်သစ်တွေအတွက်တစမမတွေ့ရဲកောင်းလीအဲ့တော့မြန်မာနိုင်ငံအစိုးရပြောလို့ရှိရင်ခင်ဗျားတို့ရေမောနေတဲ့ကောင်တွေအားလုံးကတော်တော်လေးအုံနောက်ထဲမှာကြက်မပြေးလို့ပဲခင်ဗျားတို့ဘယ်ကြက်ပြေးမလဲ ကြေးစားခိုင်းတာလောက်ပြန်မပြောနဲ့အဲ့လိုမျိုးအသားဝဲထဲမှာခင်ဗျားတို့ကနေကြတာကိုခစ်ဆိုတာကဘာလဲတိတိလားမှန်တာကိုပြောရရမယ်ကပားနဲ့ရှင်းမောက်တမ်းပြီးစကားပြောရရမယ်အခုအာဆီယံဆိုတာပြည်သူလူထုအတွက်မမှုဘူးအာဆီယံလားမဟုတ်တော့ခါတော့မြန်မာနိုင်ငံကမှလာမလို့နဲ့မဟုတ်တော့ခါတော့မြန်မာနိုင်ငံကမှလာခြင်းမထည့်နဲ့အခုမြန်မာနိုင်ငံကိုဘဲကောင်းတွေဝင်ထပ်သွန်းလာနေတယ်ဆိုတာမြန်မာပြည်သူလူထုကအကုန်တောက်တော့ကြည့်နေတာဘဲလေရင်စည်းတဲ့ဘဲလန်းเจ้าကဝင်လာတယ် ဘေဒူစီကိုအရင်သွားတယ်ဘလို့ပြန်ခွေသွားတယ်ဘာလို့ပြန်လှုပ်နေလဲဘာလို့တိုင်မင်းသွားလဲပြည်သူလူထုကအကုန်သိတယ်။ညမာနိုင်ငံကမှအခုအကြရာကစားပြည်သူလူထုကတ í နေတယ်။ညမာနိုင်ငံကမှဗါလဲအကြရာကစားပြည်သူလူထုကတ í တယ်။အဲ့လိုမျိုးမြန်မာနိုင်ငံကမှအကြရာစားတ í နေတဲ့ခင်ဗျ။အာဆီယံကအာနာရှင်နေလေမြန်မာနိုင်ငံကလာပြီးတော့မှချုပ်ချယ်ပြီးတော့မှစိုးမိုးလို့မရဘူး။ဘာကြောင့်များတော့တာလဲဒီလား။ပြည်သူအာနာပြည်သူစီမှာပဲရှိတယ်။ ခင်ဗျားတို့အကြမ်းဖက်စီကောင်စီကလူယူလို့ကိုမရတော့ဘူး။လူယူလို့ကိုမရတော့ဘူး။အခုခင်ဗျားတို့အကြမ်းဖက်စီကောင်စီအတွင်းထဲမှာပြည်ထနာတွေတက်နေတယ်။တက်တော့ပါပေါ့။ဘာကြောင့်လဲဆိုလို့ချင်းမရတော့ဘူးလေ။အခုဒီမေမာနိုင်ငံနဲ့ကိစ္စနဲ့ပတ်သက်ပြီးတော့မှအလားအလာကမ္ဘာစစ်ခုရုံတိသွားမှဆိုတဲ့အခါကျတော့ခင်ဗျားတို့အတွင်းထဲမှာပြည်ထနာတွေတက်ကုန်ပြီ။ခင်ဗျားတို့အတွင်းထဲမှာပြည်ထနာအကြီးကျယ်တွေတက်ကုန်ပြီ။အဲ့တော့ခင်ဗျားတို့အချင်းချင်းထဲမှာလေအခုအချင်းချင်းပြန်ပြီးတော့မှ깟နေကြပြီ။ ခင်များတို့အချင်းချင်းနမှာလည်းပြဿနာတွေအကြီးကြီးတက်နေကြပြီ။နော်။အဲ့တော့ဟိုတပြေးပြေးနဲ့တပြေးပြေးနဲ့လာအောင်မယ်။ခင်များတို့အတွင်းထဲမှာခင်များတို့အကြမ်းမဆစ်ကောင်စီရဲ့အတွင်းထဲမှာပြူခွေးမှုတွေထောက်လျှောက်လာမယ်။တွေ့ခွေးသောမှုတွေလည်းထောက်လျှောက်လာလို့မယ်။ဘာကြောင့်လဲဆိုတော့ခင်များတို့အကြမ်းမဆစ်ကောင်စီသည်စတင်ကြဲကူကမျိုးစစ်မှန်မှဘူး။မျိုးစစ်မှန်နဲ့အတွက်ကြောင့်ခင်များတို့အကြမ်းမဆစ်ကောင်စီသည်အဲ့ဒီမျိုးစစ်မှန်နဲ့အတီးအပွင့်ကိုခင်များတို့ကပြန်ရိုက်တိန်ရမယ်။နိုင်ငံကိုတိဆောက်ဖို့အတွက်မစင်စားသေးတဲ့အောင် ခင်ဗျားတို့မျိုးစေ့မှန်မှန်ပဲနဲ့မြန်မာနိုင်ငံမှာအခုအာနာသိမ်းနေတဲ့အတွေ့အကြုံမလို့အဲ့ဒီအာနာသိမ်းတဲ့အဲ့ဒီမကောက်တဲ့စူးကြိုးတွေအာလို့အလုံးအလုံးအလုံးကိုခင်ဗျားတို့အကြမ်းတ်စိတ်ကောင်းစီကခံစားရမယ်မြန်မာနိုင်ငံခင်ဗျားတို့ဘလူးမအထုတ်လို့ရမှာမဟုတ်ဘူးရန်ကုန်လည်းခင်ဗျားတို့အထုတ်လို့ရမှာမဟုတ်ဘူးနေပြည်တော်လည်းအထုတ်လို့ရမှာမဟုတ်ဘူးကချင်ကယားကရင်ချီဘာမှမဟုတ်ခိုင်ရှမ်းတိုင်းနယ်ပြည်နယ်၁၄ခုလုံးကိုအထုတ်လို့ရမှာမဟုတ်ဘူးပြီးတော့မှပို့ပြီးတော့မှဖြစ်နေတာကဘာလဲဆိုလို့ရှိရင်ခင်ဗျားတို့အတွင်းနဲ့မှရှိနေတဲ့စစ်သားတွေအောက်ချဒန်ဆာ ဘူလီတွေအကောက်လုံးပေါ့နော်အလုံးတော်တော်များများကဒီကမ္ဘာသတင်းတွေကိုလည်းတိသွားပြီးမြန်မာအရေးအခြေအနေတွေကိုလည်းတိသွားပြီးဒီအာဆီယံသတင်းအခြေအနေတွေကိုလည်းတိသွားပြီးဖြစ်တဲ့အတွက်ကြောင့်အားလုံးကရှီတန်းအောင်อืมတွန်းရင်ဒီတိုင်းမဲ့အလှူပိပြီးပြန်လာမှာဒါစိတ်ကြခင်ဗျားတို့အကြမ်းတ်စိတ်ကောင်းစီတွေရှီတန်းသာတောက်ချောင်လွတ်ကြည့်ပါခင်ဗျားတို့စစ်တားတွေအားလုံးအလှူပိပြီးပြန်လာမှာအော် sorry အလှူပိပြီးတော့မှမပြန်လာတော့ဘူးမပြန်လာတော့ဘူး အကြလို့ပဲပြန်လာတော့တယ်လားခင်ဗျားတို့အကြမ်းမဆိတ်ကောင်းစီဒီလွှဲမာတော့ခံယူချက်တွေနဲ့စိတ်တစားဆန်းဆန်းအောက်ချုပ်နေတယ်ဆိုတော့ခင်ဗျားတို့အတွင်းထဲမှာရှိနေတဲ့စစ်သားရီအဆာတည်တယ်။နော်စစ်သားရီအဆာတည်တယ်။အဲ့ဒါမျိုးအဲ့တော့ခင်ဗျားတို့တေးပါလားခင်ဗျားတို့အကြမ်းမဆိတ်ကောင်းစီအသက်ပြီးတာတခါမှမတွေ့ဘူးလေမရောလိုက်အသက်ပြီးတာတွေ့ဘူးလားမရောလိုက်ဟဲ့ကောင်မင်းတို့စစ်သားတွေမင်းတို့မတေးနဲ့ငါတေးမင်ကွာငါကိုယ်တိုင်ရှည်န်းထွက်မယ်ကွာစိုးဝင်းတို့봐တို့ပြောလား ပြေးလိုက်ရအောင်လေအဲ့လိုပြောလားမပြောဘူးမင်းတို့မသိနေငါသိမယ်မင်းတို့မသိနေငါသိမယ်မင်းတို့မသိနေငါသိမယ်မင်းတို့စစ်သားတွေမသိနေငါသိမယ်ကွငါခုတိုင်းရှေ့တန်းထွက်မယ်ကွဆိုတော့မရောင်းလိုက်ပြောဘူးလားပြောဘူးလားတခါမှမပြောဘူးတခါမှလည်းရှေ့တန်းကိုမသွားဘူးဒါမှမဟုတ် तू အနောက်ကနေတော့လူတက်ဖို့ကတော့စီစဉ်နေညွှန်ကြားတယ်။ဗာလေ လူတတ <gr ace Cal ais> ်ဖို့ကတော့ဗာလဲစီစဉ်တယ်ညွှန်ကြားတယ်အဲ့ဒါမင်းတို့အကြမ်းပတ်စစ်ကောင်စီရဲ့တွင်ပြင်းလက္ခဏာစေရိုက်ပဲအဲ့တူရှေးရမ်းမတော်ဘူးရှေးရမ်းမထွက်ဘူးဒီအာနာအာနာရှင်นี่ဆိုတာအဲ့လိုမျိုးပဲเนาะအဲ့တော့ခင်များတို့ကစစ်သားတွေကခင်များတို့တည်ပြင်းတည်มาပဲဒီအာနာရှင်ဒီစစ်ကောင်စီเนပူပေါင်းနေတွေ့ခင်များတို့စစ်သားတွေအောက်ခြေကစစ်သားတွေပူပေါင်းနေတွေ့ပူပေါင်းနေတွေ့ပူပေါင်းနေတဲ့ခင်များတို့တည်အောင်มาပဲဘာကြောင့်လဲသိလား ခင်ဗျားတို့ကိုကိုွယ်နေတဲ့ခင်ဗျားတို့ဥဆောင်နေတဲ့သူတွေအားလုံးကစိတ်ဒဇလူတက်သမားတွေဖြစ်နေလို့စိတ်ဒဇသူစိတ်ကဲမှာကချင်းဘယ်လိုတတ်မလဲချင်းဘယ်လိုတတ်မလဲကြားဘယ်လိုတတ်မလဲကချင်းကြားကြင်းချင်းပမာအဲ့လိုလူတက်သမားကဘာဖယ်ဘာဘာဟိုဘယ်လိုပြောမလဲဘယ်လိုလူနိုင်ငံကိုအထုတ်လို့ရမလဲအထုတ်လို့မရဘူးဒီလူဒီလူကအထုတ်လို့မရဘူးဘာကြောင့်လဲသူကိုရံကစိတ်ဒဇလူတက်သမားစိတ်ဒဇလူတက်သမားဆိုတာစိတ်မမှန်ဘူး စိတ်မမှန်တဲ့လူကမြန်မာနိုင်ငံမှာအဲ့လိုမျိုးထိပ်ပန်းကိုယောက်သွားရဲဆိုရဲထိပ်ပန်းကိုနေရာကိုယောက်တာတော့မဟုတ်ဘူးဒီကောင်လူလာမရောင်းလိုက်ပါလေယောက်တာမဟုတ်ဘူးလူလာထိပ်ပန်းနေရာယောက်တာမဟုတ်ဘူးနော်လူလာလူလာကိတော့ကြာဘလို့မဘလို့မတောင်းလို့မရအောင်အဲ့တော့ဒီလိုကိစ္စတွေဒီလိုကိစ္စတွေဒီလိုကိစ္စတွေရှိရအဲ့တော့သူတို့အတွင်းထဲမှာဗာပဲဖြစ်နေပါစေကျွန်တော်တို့ပြည်သူလူထုကကျွန်တော်တို့ပြည်သူလူထုသွားရမယ်လမ်းကြောင်းကိုကျွန်တော်တို့ပြည်သူလူထုဆက်သွားမှာပဲဖြစ်တယ်အဲ့တော့မြန်မာနိုင်ငံကို မြန်မာနိုင်ငံထောင်တက်သွားဖို့အတွက်ကလည်းဒီအာဆီယံတွေကလည်းအရန်ကိုစိုးနေတယ်။တတောက်စိုးနေတာဒီကောင်းကာအာဆီယံထောင်တက်သွားလို့ရှိရင်မြန်မာနိုင်ငံမှာပုံပြီးတော့မှဒီနိုင်ငံတကာအနောက်ဥရောပကလွှမ်းမှုသွားလို့ရှိရင်အယားယားအားလုံးကတူတက်သွားမယ်လေ။အယားယားအားလုံးကဟိုဟာဖြစ်သွားမယ်လေ။တိရမလားမြန်မာနိုင်ငံမှာဒီအကြမ်းဖက်စစ်ကောင်စီကဒီအရန်ကိုဂုတ်သွေးဆုပ်နေရဲဆိုကြကွာ။ဒီဥရောပအဖွဲ့တွေဝင်လာလို့မြအောင်ဒီကောင်းလေဒီအရန်ကိုပိတ်ဆို့ထား ဒီຫນွေဥຕອນໄລပြီးသွားကြည့်မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအစိမ့်မြင့်တဲ့ကားတွေတန့်စီဘီစီးရလေမြ။အခုမြန်မာနိုင်ငံမှာအခွန်အခါတွေအင်မတန်កောက်တယ်။အဲ့ဒါတွေအားလုံးကလည်းအចាំမဲ့စစ်ကောင်စီပဲဦးဆောင်ထားတာ။အចាំမဲ့စစ်ကောင်စီပဲထုတ်ကြိုက်ထားတာပဲ။နိုင်ငံသား جماعه ကားတစီးရအခွန်ကသိပ်ဘာမှမပေးရဘူး။မပေးရဘူး။ No ။အင်မတန်ကိုတတ်တာလေ။အဲ့တော့ဒီຫນွေဥຕອນໄລပြီးသွားပြီဆိုလို့ချင်း International level အတူတွေအားလုံးတော်တော်များများအရေးတွေးစဉ်းမတဲ့အရာတွေအားလုံးအစ်စ်အစ်စ်တွေကျွန်တော်တို့မြန်မာနိုင်ငံမှာလာလိမ့်မယ်။ နေ no, er, ာ်လာလိုက်မယ်အဲ့တော့လမ်းဖောက်လုပ်တဲ့နေရာမျိုးတွေရောလာလိုက်မယ်ကားကိစ္စတွေလည်းလာလိုက်မယ်ကျန်တာမပူနဲ့နိုင်ငံရေးကိုကျွန်တော်တို့ကအရင်ဆုံးပြင်မှုတော့ပဲအရေးကြီးတယ်နိုင်ငံရေးကိုအရင်ဆုံးတွားမှုတော့အရေးကြီးတယ်အဲ့တော့ဈေးကဘာကိစ္စကတော့ဒါတို့ကတို့အတွင်းနဲ့မှာဆက်ခွက်လုကြရတဲ့ကိစ္စပါနော်မြိုင်းညိုကိစ္စနဲ့ပတ်သက်ပြီးတော့မှာတို့အထွေးလဲမှာတို့မြိုင်းညိုကိစ္စနဲ့ပတ်သက်ပြီးတော့မှာတို့တွေကဒါဟိုဖြစ်ပြနေတဲ့ကိစ္စပါနော်မြိုင်းညိုကိစ္စနဲ့ပတ်သက်ပြီးတို့ဖြစ်ပြနေတဲ့ကိစ္စအဲ့တော့ဒေါ်ဆန်းဆိုတဲ့အမျိုးသမီး ကျွန်မကပါတိလို့လေကျွန်မမသားသမီးရှိလားကျွန်မများကလေးရှိလားဟတ်တော်ဆာဒီမှာလာပြီးကျွန်မអော်နေအောင်តាကျွန်မ ਨੇ មកបាត់တဲ့អត់បានវិញលីឌូလိုက်တော့ចាឡអើរអីថេះេះមកទូបានလာပြီးတော့មកឡាអော်နေတယ်ដေါ်ဆန်းဆိုរ애မျိုးသမီးតောက်အဲ့រអဲ့လိုမျိုးលីចាប់មកនិយាយတယ်ဒီလိုမျိုးမျိုးသမီးរីដေါ်ဆန်းဆိုរ애မျိုးသမီးរីတွေ့ရမလားအဲ့ကောင်းကောင်းကြည့်တာកောင်းကောင်းကြည့်တာမြန်မာနိုင်ငံအចောင်းပြောပြီဆိုလို့ရှင်သူတို့រីက ठा ဗီ မြမပြည်သူလူလူနဲ့ပတ်သက်ပြီးတော့မှတမူးထားမှုအကြောင်းလေးပြောပြပြီးဆိုလို့ရှိရင်အဲ့လိုမျိုးကြက်မပြေးတဲ့အမျိုးသမီးထားပြီ။အားကောင်းကောင်းကြည့်တာ။ညီမလူမျိုးကြီးပွားသွားမှောက်ဒီလိုမျိုးအမျိုးသမီးတွေအလိုမရှိဘူး။ညီမပြည်သူလူလူတိုးတက်ဖွံ့ဖြိုးသွားမှောက်ဒီလိုမျိုးအမျိုးသမီးတွေအလိုမရှိဘူး။ညီမပြည်ကြီးပွားသွားမှညီမပြည်တိုးတက်သွားမှညီမမှာရှိနေတဲ့အနာဂတ်ကလေးတွေကြီးပွားသွားမယ်အနာဂတ်တိုးတက်ဖို့အတွက်အကြောင်းကြောက်ပြီးဆိုလို့ရှိရင်ဒီလိုမျိုးဒေါ်ဆာအမျိုးသမီးကထားပြီးတော့မှអော်ဗီ။អော်ဗီ။ เอองาပြောပြမယ်ดอซ่าเน็มแมจွံ칸ญูซะติติยาจွม칸ကျင်တော့ ਉ จ้าละအဲ့တော့ဒေါ်ဆာနင်းလို့မျိုးအုံနောက်မရှိကြက်မပြည့်เนင်အင်းနဲ့နဲ့သားသမီးတွေပဲ నిం จွံ칸ကွယ်အဲ့တော့ญูซะติติကတော့จွม칸တော့ ਉ အဲ့တော့เนင်နဲ့နဲ့သားသမီးတွေပဲจွံ칸ญูซะติติကတော့จွม칸တော့ ਉ ဟောက်ပြီလားဟောက်ပြီလားအဲ့တော့မြန်မာနိုင်ငံဖွံ့ဖြိုးတိုးတက်ဖို့အတွက်အကြောင်းကိုပြောနေတာနင်းနာမလဲ ਉ လားယောက်ပြည်သူလူထုဖွံ့ဖြိုးတိုးတက်ဖို့အတွက်အကြောင်းအကြောင်းတွေကိုပြောနေတာ နေရပါဖြစ်လို့လာပြီးတော့မှဟားတိုက်နေရတာလေ။နေနာလာပြီးတော့မှဘာဖြစ်လို့អော်နေရတာလဲ။អော်ပါបော့និរុះကអយុ៍កែកပြီးတော့ဝါနေ啊ជွန်ប้าဝါတယ်លុខរិ។អយុ៍អ៊ីញលីកែកရပြီးတော့မှជွန်ប้าဝါနေတယ်កောင်းនេះលុខរិ។ហោប៊ីឡា។អយុ៍យិនលីកែកရပြီးတော့ជីណែតနေတယ်លុខរិ។អើលនិរុយရဲ့អបွားរីនិរុយရဲ့အ ਤਾ ဝန်နေရအဲ့ဒီအတိုင်းပဲ။អົងណောက်နေអົងណောက်ថ្មនេះប াড়ি ပဲရှိတယ်လေ။អាយက်တည်းနေអົងណောက်ថ្មမှာဘလို့အចាំမဆិកောင်းစီကိုជွန်ខမ်းရမယ်ဆိုរရဲ့អົងណောက်ပဲရှိတယ်។អົងណောက်ကိုណេណ ကျေးတွေးလာအုံနောက်ကိုနည်းနည်းလေးတွေးပါကြာလားနင်တို့ရဲ့တေးသေးလေးအုံနောက်လေးတွေเนี่ยမြန်မာနိုင်ငံရေလောကတွေကိုမဝင်လာနဲ့မြန်မာနိုင်ငံရဲ့အနာဂတ်အတွက်ကိုစဉ်းစားမြန်မာပြည်သူလူထုရဲ့အများအတွက်ကိုစဉ်းစားပြည်သူလူထုနင့်မွေးမနင့်ตาသမီးတွေမဟုတ်ဘူးနင့်မမွေးလိုက်အများကြီးဒီနင့်ตาသမီးပဲအဲ့လိုမျိုးစိတ်တတ်ကိုထားနိုင်မှာနင်ဒီငါတို့ live ထဲမှာလာပြီးပြောမြန်မာပြည်သူပြည်သားရဲ့အားလုံးဘယ်သူမွေးမကိုယ်ตาသမီး ကိုသားသမီးတွေရဲ့နောင်ရေးဘယ်လောက်ထိလွတ်လပ်ရမလဲဘယ်လောက်ထိဒီအတိုင်းအတာကြီးသွားရမလဲဆိုတဲ့စိတ်ဓာတ်ဒီကစားနေထားရမယ်။ဟုတ်ပြီလား။အဲ့လိုမျိုးမထားနိုင်ပဲနဲ့နေဒီထဲမှာလာပြီးမပြောနဲ့။ဟုတ်ပြီလား။အဲ့နေတော့ရောဂျုံခံဂျုံဘာဝနေပြီလေ။ဂျုံဘာဝနေတဲ့အခါကျတော့နေကဂျုံဘာဝခြင်းတဲ့ပုံစံမျိုးတွေပဲနေကလုပ်မှာ။အဲ့တော့ဒီတိုင်းဝိုင်းဒီဂျုံဘာဝတဲ့အတိုင်းဝိုင်းတော့မဟုတ်ဘူး။ဂျုံစနစ်ကနေရုံထွက်တဲ့အတိုင်းဝိုင်း။ဒီလား။ အလုံးဟန်တခင်ကြီးတွေပဲဘယ်လိုပုံစံဘယ်လိုစိတ်တတ်နေဘယ်လိုပုံစံနေတွားကြမယ်ဆိုတာကြီးပဲအဲ့တော့မကြခင်မှာအချမ်းပတ်စစ်ကောင်စီကိုမျိုးဆက်တစ်တိကတခါနေပဲဒါတောက်လျှောက်ဟိုကလုတ်လုတ်၄လိမ့်မယ်ဒီအဲ့တော့ကဘာစစ်ကုတ်ဟိုပို့လိမ့်မယ်ဒါပဲအဲ့တော့မြန်မာနိုင်ငံကိုမြန်မာပြည်သူလူထုတွေကတောက်စိတ်ကွက်စီနဲ့အကောလုံးတောက်ချောက်တောက်လျှောက်စီစဉ်နေတယ်ကိုယ်ကဲနေတယ်အဲ့တော့အခုအာနာရှင်နေလာနေအာဆီယံအာနာရှင်နေလာနေ အကြမစစ်ကောက်စီเนပူပေါင်းမှုအတွက်လာတယ်လုပ်တယ်ပြီလို့ရှိရင်အကြမစစ်ကောက်စီကသူစီးစင်ထားတဲ့အတိုင်းပဲပါတီဟောင်းတွေကသူဘယ်လိုဘယ်လိုကျွန်တော်ပြောပြမယ်အကြမစစ်ကောက်စီမရောက်လိုက်ငိမ့်နေတယ်ငိမ့်နေတယ်ဆိုတာသူ့ရဲ့နောက်ွက်မှာเนาะလှုပ်ဝက်အစီဝေးတွေရှိတယ်လှုပ်ဝက်အစီဝေးတွေရှိတယ်အဲ့ဒီအစီဝေးပွဲတွေမှာအခုအာဆီယံကောင်တွေမလာသေးခင်မှာဒီကောင်တွေကပါလို့လဲဆိုလို့ရှိရင်ကျွန်တော်ကတော့ဗားပြင်ဆင်ထားလိုက်မယ်နော် နော်အခုအာဆီယံကပေါင်းပြီးတော့မှအာဆီယံအနာရှင်နေနဲ့ပေါင်းပြီးတော့မှမြန်မာနိုင်ငံကိုကျွန်တော်တို့ဘလိုဘလိုမျိုးချင်းတဲ့ကြမယ်အကုန်စက်တိုင်းထားမိတာပြီးလို့ရှိရင်အာဆီယံဘက်ကလာလို့ရှိရင်ကျွန်တော်ဒါဒါလေးတွေစီစဉ်ထားမယ်နော်ကျွန်တော်ပါတီတွေနိုင်ငံရေးပါတီတချို့ကျွန်တော်နဲ့ပူးပေါင်းလို့ရတဲ့ပါတီတချို့ကိုကျွန်တော်စီစဉ်ထားမယ်ဗျာအာဆီယံခင်ဗျားတို့လာခဲ့လာခဲ့လို့ရှိရင်အဲ့ဒီအဲ့ဒီအဲ့ဒီပါတီအဲ့ဒီနိုင်ငံရေးပါတီတွေနဲ့ခင်ဗျားတို့ကိုမိတ်ဆက်ပေးမယ်ပြီးလို့ရှိရင်မြန်မာနိုင်ငံတာယာနေပါတယ်ဆိုတဲ့ကြောင့်ကပ္ပ ాయి ကိုချင်းတဲ့ကြမယ်ဗျာကျွန်တော်ဘက်ကအဲ့ဒါတွေစီစဉ်ထားမယ်အဲ့လိုပြီးလို့ယူမယ်ဆိုပြီးတော့မှအကြမ်းတ် ငီးအောင်လှွက်ချက်တွေနဲ့အတူအာဆီယံမှာရှိနေတဲ့အာနာရှင်နေအကောင်လုံးဒီကောင်နေတိနောက်ွယ်မှာအစည်းအဝေးထိုင်နေပြီတာအခုကမြန်မာနိုင်ငံကိုဒီကောင်နေတိချင်းထဲတာချင်းကောင်းကောင်းထဲနေချင်းပက်ပက်ဆက်ဆက်ထဲနေအဲ့ဒါကိုပြည်သူလူထုကလည်းကောင်းကောင်းချက်ချင်းကိုရေးမိတယ်ကောင်းကောင်းလည်းတိလည်းတိတယ်အဲ့တော့တိတဲ့အခါကျတော့ပြည်သူလူထုကတိတာပေါ့ဒီအကြမ်းမဆစ်ကောင်စီတိဘယ်အကွက်တွေရှိတယ်ဘယ်လူတွေဆက်သွားတယ်ဘာတွေကိုဆက်လှုပ်လဲဆိုတာဒါပြည်သူလူထုကကောင်းကောင်းတိတယ်သဘောလည်းပေါက်တယ်နော် ဒီအကြမ်းမဆစ်ကောင်တွေွှင့်နေတဲ့အကွက်တွေကိုပြီးသူလူသူကအချိန်နဲ့အမျှသဘောပေါက်အခုဒါအာဆီယံဘက်ကလာပြီးတော့မှတွေ့ရဆိုတာဒါဥက္ကူကြီးတို့ဘာလို့ဆိုတော့ဒါအကြမ်းမဆစ်ကောင်တွေတော့ခိုင်ဆုတိုင်းထားဆုထားအဲ့အဲ့အဖွဲတွေအဲ့တော့ဥက္ကူကြီးတို့ဘာလို့ဆိုရအောင်ကူကူကြီးတို့ဆိုရအောင်တော့ဥက္ကူကြီးတို့ဆိုတာဒီအတိုင်းပဲအဲ့ဒီအတိုင်းပဲနော်အဲ့တော့ရုပ်သေးရုပ်တွေပေါ့နိုင်ငံရေးရုပ်သေးရုပ်တွေလို့ခေါ်တယ်ဒီအဖွဲတွေကနော်အဲ့တော့မြန်မာနိုင်ငံမှာကဘာလဲဆိုလို့ရှင်တောက်တောက်ကြိမ်း အကြမ်းမဆိတ်ကောင်စီကအဲ့လိုမျိုးအခုဒရိုင်တာလေးတွေလည်းလည်းလှုပ်ကြတော့မှာဇညုံးဇက်ကွက်လေးတွေရေးပြီးတော့မှအာဆီယံနဲ့ဒီကောင်တွေကဂျင်းတဲ့နေတာနော်ပြီလို့ရှိရင်ကဘာကြီးကိုဂျင်းတဲ့ဖို့တော့ဒီကောင်တွေကကြိုးစားနေတယ်နု sorry ပါနော်နု sorry ပဲအဲ့တော့အာဆီယံအကြမ်းမဆိတ်ကောင်စီနဲ့ပူးပေါင်းနဲ့ပူးပေါင်းနဲ့ပူးပေါင်းတဲ့သူတွေအားလုံးဒီလေပြုတ်ကြသွားလိမ့်မယ်ဘယ်ရောမရှိနဲ့ခေါင်းမာနေတာညက်နာပေါ်တင်ကြီးကိုကြောင်ချပြီးတော့လာတာဒီအကြမ်းမဆိတ်ကောင်စီရဲ့ဒီအာဏာရှင်နေဖြစ်တယ်ဒီအကြမ်းမဆိတ်ကောင်စီတွေဒီတကယ်ကို အနာရှင်တွေဖြစ်တဲ့လူတက်သမားတွေဖြစ်တယ်။လူမျိုးတုံးတက်ဖြတ်မှုကိုကျူးလွန်နေသူဖြစ်တယ်။အကြမ်းတ်စစ်ကောင်စီဆိုတာဗါလဲစိတ်တစားလူတက်သမားအကြမ်းတ်စစ်ကောင်စီဖျက်တန်းခဲ့တဲ့ဘဝတွေကိုကြည်လိုက်။ကချင်းမျိုးကိုဘလို့ဘလို့ဘလို့ကချင်းမျိုးကိုဘလို့တတ်ရမလဲ။ချင်းပြည့်နေကိုဘလို့တတ်ဖြတ်ရမလဲ။ချင်းလူမျိုးလေးတွေကိုဘလို့တတ်ဖြတ်ရမလဲ။ရခိုင်လူမျိုးလေးတွေကိုဘလို့တတ်ဖြတ်ရမလဲ။နော်ကချင်းကရ၊ကင်းချင်းအခုဗမာလူမျိုးတွေကိုပါလာပြီ။ဗမာလူမျိုးတွေကိုသူဘလို့တတ်ဖြတ်ရမလဲ။အဲ့ဒီဗမာလူမျိုးတွေတက်မှာမှာသူက ကျွားတီးမှာရှိနေတဲ့လူတွေကိုကြီးနိုင်ငင်ကြီးပို့ပြီးတော့ဖိပြီးတော့မှသူတွေတပ်ဖြတ်ပါတယ်။ကျွာလုံးကျုတ်။နောက်သူကိုယ်တိုင်းဝါစာညာအိပ်ပြီဆိုလို့ချင်းငါနောက်ရကြလို့ချင်းဘယ်လိုလူမျိုးတွေကိုငါထတ်တိုက်ရမလဲ။မြန်မာနိုင်ငံမှာဘယ်လိုပြည်နေ वो ငါထတ်တရမလဲ။အဲ့ဒီဘယ်လိုတိုက်ရမလဲတိုက်ရမလဲတိုက်ရမလဲဆိုတော့စိတ်သက်နေဒီအကြမ်းမဆိတ်ကောင်းစီတွေကညာအိပ်တာနော်။ဘယ်လိုတိုက်ရမလဲတိုက်ရမလဲဆိုတော့စိတ်သက်တွေနဲ့ဒီအကြမ်းမဆိတ်ကောင်းစီတွေကအစည်းဝေးထိုင်တာနော်။အဲ့လိုမျိုးလူတွေကအင်မတန်အန္တရာယ်ကြီးတယ်။ ဒီကောင်တွေကစိတ်ဒဇလူတတ်သမားတွေစိတ်ဒဇလူတတ်သမားတွေဆိုတာကရုတ်တရက်ကောင်းရင်လည်းကောင်းသွားတယ်ရုတ်တရက်ဒီကောင်တွေကယုတ်မာသွားရင်လည်းယုတ်မာတယ်မသိတော့တခါတလေကြောက်လို့ရှိရင်သူတို့ကပဲအခုအာဆီယံကလာတွေးတဲ့အခါကျတော့အမလီတူကပဲလူမတတ်တယ်လို့ဘာလို့လို့နဲ့တိုက်ပုံတွေဝက်နော်ချိန်အာဒီဒီဒီလုံကြီးအစ်စ်ကြီးတွေဝက်ဟာအဲ့လိုမျိုးပုံစံကြီးနဲ့ဝက်ပြီးတော့မှပြီးရင်မသိရင်တော့သူကပဲလူမတတ်တယ်လို့ဘာလို့လို့ညာလို့နဲ့မြန်မာနိုင်ငံကမှလူတတ်မှုတွေကိုစီစဉ်ညွှန်ကြားနေတာဒီကောင်တွေကြီးပဲ ဒီအကြမ်းမဆစ်ကောင်းစီအဖွဲတွေကြီးပဲ။နော်သူတို့ကသူတို့အမေတူတော်ကောင်းလို့လို့ဘာလို့လို့နဲ့ပြလို့ရှိရင်ခေါင်းဆောင်အောင်ဆောင်းလိုက်ดิ။တန်လား။အဲ့ဒီခေါင်းဆောင်တဲ့လူသက်သမားနေနဲ့တန်လား။အခုခင်ဗျားတို့ဝင်နေတဲ့မြန်မာပိုက်အဲတိုက်ပုတ်အင်ကြီးတွေခင်ဗျားတို့တန်လား။ခင်ဗျားတို့အခုဝင်ထားတဲ့အဝည့်အဆားတွေနေခင်ဗျားတို့တန်လားတူတလားတန်လားလား။ခင်ဗျားတို့ကကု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 လိန်ညာပြီးတော့မှခင်ဗျားတို့တွေကမြန်မာနိုင်ငံကိုအုပ်ချုပ်နေတာ။နော်။အဲ့တော့ကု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 အတွင်တစ်စိတ်က အကောင်ပြောတော့စိတ်မမှန်ဘူးဒီအကြမ်းမစစ်ကောင်စီပြောပါလိမ့်စိတ်မမှန်ဘူးစိတ်မမှန်တဲ့အဖွဲ့အစည်းခေါင်းဆောင်အဲ့ဒါကြောင့်သူရဲ့လက်အောက်မှာရှိနေတဲ့လူတွေအားလုံးကလည်းတော်တော်များများစိတ်မမှန်ဘူးစိတ်မမှန်ဘူးအဲ့တော့အဲ့လိုစိတ်မမှန်စိတ်တစားဖြစ်နေတဲ့အတိုင်ဝမ်ကြားထဲမှာမြန်မာနိုင်ငံရဲ့အနာဂတ်ကြီးတော့ကဒါအင်မတန်ကိုစိုးရိမ်စရာကောင်းတယ်เนาะစိုးရိမ်စရာကောင်းတယ်တော်တော်လေးကိုပါလေစိုးရိမ်စရာကောင်းပါလေเนาะအခုဒါပဲဒီအကြောင်းပဲเนาะ ဒီအကြောင်းမဲအဲ့လိုမျိုးအားကြောင့်ကျွန်တော်တို့ကတတိထားပါနော်အခုဒီရိုဂျာကိစ္စတွေဆိုတာကလည်းပေါ်လာပြီပေါ်လာတဲ့တမိုင်းကြောင်းနေရာဆာအကုန်လုံးကျွန်တော်တို့ပြန်ကြည့်လိုက်လို့ရှိရင်အကြမ်းတ်စိတ်ကောင်းစီပဲဒီလူတက်မှုတွေကိုစီစဉ်ခဲ့တာညှို့ချခဲ့တာဒီမဲအောင်လာဒီဒီကောင်းမဲဒီပုပ်ကူပဲတမိုင်းရဇုံဝင်မှာဒီကောင်းကလူတက်တမားကလကာနောက်ွက်ကလည်းလူတောက်လျှောက်တက်လာတာအဲ့လိုကလကာနောက်ွက်နိုင်ငံရေးရဲ့ကလကာနောက်ွက်မှာလူတောက်လျှောက်တက်လာတဲ့ကောက်အခု ကဝင်လုံးနေတာနိုင်ငံယုတ်ဝင်လုံးနေတာဆိုတော့အခါကျတော့ဒါလုနေတာဗောနော်လုနေတာအခုဆိုလို့ချင်း commodities ဟာဒီအုတ်ဆောင်နေစောင်းလိုက်ဝင်လုတယ်ဝင်လုတဲ့အခါကျတော့ဒါနေရာလုတာဗောနော်နေရာလုတာသူကိုယ်ရင်းကလုတာပါပဲအဲ့တော့နေရာလုတဲ့အခါကျတော့ဒီကိစ္စတွေအားလုံးက no sorry ပဲဟိုဘာတူးမှလည်းဒါလက္ခဏာနိုင်စရာအကြောင်းလည်းမရှိဘူးအဲ့လိုမျိုးအဲ့တော့သူရဲ့အချက်တရားမရှိတဲ့စိတ်ဓာတ်ဒီ သူတို့အဆက်အဆက်တရားမရှိတဲ့ညံ့ပြောင်တိုက်မှုတွေကသူတို့ရဲ့ဘဝတွေကိုဆွဲချထွားလိမ့်မယ်။နော်။အဲ့တော့အခုအာဆီယံဒီလည်းအကြမ်းမဆစ်កောင်စီနဲ့ပူးပေါင်းပြီးတော့မှမြန်မာနိုင်ငံမှာလာပြီးတော့မှသူတို့တွေဒီအနာဒီလိုမျိုးပေါ့နော်။ဟိုမြန်မာနိုင်ငံကြီးတည်ငြိမ်တယ်လို့ဘာလို့လို့ねဒီကောင်တွေဒီဂျင်လာထဲနေရမှာပဲ။ No sorry ွယ်။မြန်မာနိုင်ငံကြီးကမပြီးတော့တေးဘောက်၆ကခေးဆမ်းမှာအပိုင်းနေအမြဲတမ်းနေတယ်နော်။အဲ့တော့ ကျွန်တော်အဲ့ဒါလေးကိုပထမပိုင်းလေးနဲ့ပြပါမယ်။အခုတနနိုင်ငံလုံးဒထင်းတွေကျွန်တော်တို့စပီရောက်လုပိမယ်နော်။ကျွန်တော်တို့ဒီနေ့မလာ20နှစ်နှစ်ရည်နေမှာမြန်မာနိုင်ငံအတွင်းနဲ့ပတ်သက်ပြီးတော့မှာဒထင်းတွေရှိပါတယ်။အဲ့ဒီဒထင်းတွေကိုအခုစပီရောက်ထပ်လုပ်ပြေးသွားပါမယ်။ရင်းမပင်နဲ့ပတ်သက်ပြီးတော့မှာတည်ရတဲ့ဒထင်းကအပြစ်မဲ့အမျိုးသမီးတခုကိုပြစ်တတ်ပြီးတော့မှာရုပ်အလောင်းကိုခမာရ368မှစစ်သားဝင်းသူရာမောင်တူးနဲ့ကျောစက်လက်တို့၃ဦးက အတ္တမပြူချင်းလိုက်ပါတယ်တဲ့နောက်ပြီးတော့မှနေအိမ်ဖုန်ကြီးเจ้าမြောက်ကိုမြ ീഷ ုပ်ပြီးတော့မှအဖူးတန်းရွှင်ဝင်များလူရက်သွားတယ်လို့တီးရပါတွေ့ရမလားစိတ်ကြစားလူသက်သမားတွေဆိုတော့ကလိန်ပိုင်းဆိုင်ရနဲ့စော်ကားသွားသေးတယ်အဲ့လိုမျိုးတွေလောက်တာဘလောက်တီတို့ဒီကောင်တွေဒီရက်ဆက်တယ်လေဆိုတော့အဲ့ဒါကိုပဲစဉ်းစားပါနော်အဲ့ဒါဂျင်းမပြေမှာဖြစ်ပါလိမ့်ဂျင်းမပြေမှာအပြစ်မဲ့တဲ့အမျိုးသမီးတူအုပ်ကိုပြစ်တတ်တဲ့အပြင်းပြစ်တတ်တဲ့အပြင်းနော်ရုပ်အလောင်းကိုခါမှန်းရ 360° မှာစစ်သားဝင်းသူရာမောက်တူးနဲ့ဂျော်စင်လတ်တို့3အတ္တမပြူချင်းမှာ ဒီဒီတဲ့အလောင်းကိုအတ္တမပြုကျင့်နေဆိုကြတော့ကဘလောက်ထိမယိုင်းတည်းလဲပလောက်တိရိုင်းရိုင်းဆန်းဆန်းအကောင့်ကြီးဖြစ်တယ်။နော်အဲ့ဒါကိုစဉ်းစားပါ။ပြီးတော့ပြီးတော့အတ္တမပြုကျင့်ပြီးတော့မှနေအိမ်ဘုံเจ้าများကိုမိရှုပ်ပြီးတော့မှအဖို့တက်ရှုံငွေရရများလူရက်သွားတယ်။ခေါင်းဆောင်ဖြစ်တဲ့သူကိုယ်တိုင်ကိုယ်ကစိတ်တစားလူတက်တမစိတ်တစားလူတက်တမမို့လို့နဲတာပေါ့သူဒီလူတွေအများကြီးတတ်ခဲ့တာပေါ့မြန်မာနိုင်ငံမှာတွေ့ရမလား အဲ့လိုစိတ်တစားလူတက်တမှာခေါင်းဆောင်သည်ဒါလည်းတိလူတွေအပေါအောင်များစွာတတ်ခဲ့တယ်တချို့ကအဲ့ဒီလူတက်တကိုအရန်အားပီးတယ်နော်ရေကျွန်တော်တို့ဒီလူတက်တကိစ္စနဲ့ပတ်သက်ပြီးကျွန်တော်ပြောပြီးဆိုလို့ရှိရင်တချို့ကအရန်ကိုအားပီးတာမရောင်းလိုက်လူခမရတို့မှတ်ထားခမရတို့အဲ့လိုအားပေးအားမြောက်ပြုလုပ်နေတဲ့အဲ့ဒီအကြမ်းမစစ်ကောင်စီကအကြမ်းမစစ်ကောင်စီနဲ့ပူးပေါင်းနေတဲ့အဖွဲ့တွေအားလုံးဘယ်လိုမျိုး73 MeV လဲဆိုတာခမရတို့တွေ့ရမယ်ဘယ်လိုမျိုး73 MeV လဲဆိုတာခမရတို့တွေ့ရမယ် နော်မျိုးဆက်သစ်တွေကတော့ဒီနောက်ចောင်းကိုအကုန်လိုက်ပါပဲဒီကိစ္စတွေအကုန်လုံးလိုက်ပါပဲအခုလည်းကျွန်တော်တို့သိရတာတော့ကံမြတ်မျိုးရဲ့ပိုင်ဆိုင်မှုတွေအလုံးအဆမျိုးဆက်သစ်တွေအကုန်လုံးမြေလှန်ပြီးတော့มาပြီတူပိုင်အကုန်ပြန်သိမ်းပြရလိမ့်မျိုးဆက်သစ်တွေကိုကံမြတ်မျိုးတွေက generation C အဖွဲတွေကိုကံမြတ်မျိုးကတော်တော်လေးရှော့တွက်ကြရတဲ့ပုံစံကြီးပဲ generation C တွေပြန်လှန်ပြီးတော့มาကံမြတ်မျိုးကိုပညာအကောင့်အပြောင်းပြေးပါလိမ့်မယ်အဲ့ဒါမှတ်ထားပါနော် generation C တွေကဒီကိစ္စဒီမှာပြနေမရဘူး ခင်ဗျားတို့ဟိုနေဝင်ကိစ္စကလေးကစအကုန်ပြန်လည်ပြနိုင်ပြီအဲ့ဒါနားလေလားအဲ့တော့ခင်ဗျားတို့ဒီဒီຫນွေဦးຕົွန်လိုင်းရေးလောက်တယ်မဟုတ်ဘူးဟိုနေဝင်ကိစ္စကတောက်လျှောက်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 ခင်ဗျားတို့လူပါဝှားခဲ့ခဲ့တဲ့ကိစ္စတွေပြည်သူလူထုပေါ်မှာလူပါဝှားခဲ့တဲ့ကိစ္စတွေအားစအကုန်လုံးပြန်လည်ပြနိုင်မယ်မထင်ထားတဲ့ကောက်တွေရဲ့ပိုင်ဆိုင်မှုတွေအကုန်လုံးပြည်သူပိုင်ဒီဝါလေးအကုန်ပြတ်ခံရနိုင်မယ်အဲ့ဒါခင်ဗျားတို့မှတ်ထား အဲ့ဒါမပြမဖြစ်လာသေးဘူးเนาะဖြစ်လာတော့မှဒါနေတိမြမှာပြောထားပါတယ်ဆိုတော့ခင်ဗျားတို့မှတ်ထားပါကြိုပြောထားတာဆက်အနာရှင်ချီမုံကြီး ਨੇ နိုင်ငံတော်အဝမ်းမှာဂျာဆုံသူ1669ဦး ਨੇ တော်လိုင်းရဲဘော်တွေအတွေ့စူတောင်းညာပြည်လို့ပါတယ်ခင်ဗျာကံကောင်းဒေတာမှာတိုက်ပွဲတွေမှာပြိမိနေတဲ့ပြည်သူလူထုကိုကယ်ထုတ်နေတဲ့အခြေတွင်းမှာပဲအကြမ်းတ်စစ်ကောင်စီစစ်တပ်ကခြုံကိုတိုက်တဲ့အတွက်ကြောင့်ကံကောင်း PDF 6ဦးဂျာဆုံတယ်လို့တရင်သိရပါတယ် ကျောင်း5ကတော့ဒရန်ရရလို့တီးရပါတယ်ဒီသတင်းနဲ့ပတ်သက်ပြီးတော့မှအသေးစိတ်ကိုလည်းကျွန်တော်တို့ data speed up လုပ်ပေးပါမယ်စကိုင်းတိုင်းကလီမျိုးဘက်ကနေပြုံးမှဆင်းလာတဲ့ဒီတရားမုံဝင်အကြမ်းတ်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာပြည်စိုးတိများနဲ့ဒေတာကာကွယ်တပ်ဖွဲ့များကြားမလ၂၀ရက်နေပါအားတိုက်ပွဲတွေဖြစ်ခဲ့ပြီးတော့မှပိတ်မိနေတဲ့စစ်ရှောင်ပြည်သူတွေကိုကယ်ထုတ်နေတဲ့အခြေအတွေ့မှာပဲတရားဝင်အကြမ်းတ်စစ်ကောင်စီတပ်ဖွဲ့ရဲ့ချုံကိုတိုက်ခိုက်ခံရမှုကြောင့်ပြည်ရ6ဦးကြာဆုံးတယ်လို့တီးရပြီးတော့မှ6ဦးကဒရန်ရရသွားပါတယ် ပြည်သူ့ကကွေတပ်ဖွဲ့ကံကောကလည်းဒီဒရင်နဲ့ပတ်သက်လို့မှာတရားဝင်သတင်းထုတ်ပြန်ထားပါတယ်ခင်ဗျာပြီးတော့ကလေးမျိုးဘက်ကနေထွက်လာတဲ့ဒီတရားမွေအကြမ်းပတ်စစ်ကောင်စီတပ်ဖွဲ့နဲ့ဟန်တာဝရဒီကကားမြောက်ခင်ကြီးရန်ရွာမပြည်စောတီတွေဟာမြစ်တာမြေကမ်းကြီးစစ်ရှောင်အများကြီးတဲ့ဒေသတွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်တဲ့အတွေ့အကြုံ PDF ကံကောတပ်ဖွဲ့ဝင်တွေကတွားရောက်ကဲထုတ်နေတဲ့အခြေအတင်တွေမှာပဲခြုံကူတိုက်ခိုက်ခြင်းခံရရတယ်လို့သိရပါတယ်ခင်ဗျာတိုက်ပွဲတွေမှာအကြမ်းပတ်စစ်ကောင်စီဘက်ကတိုက်ခိုက်တိုက်ဆုံမှုတွေအများကြီးရှိတော့ညာလည်းပဲ အခြေအကျွဲကိုအတိမပြည့်နိုင်သေးဘူးဆိုတဲ့အကြောင်းအချမ်းမစစ်ကောင်စီတက်ဖွဲ့တရားဆိုလို့ရှိရင်တော့စစ်ကြောင်းထူရလားရှိမြေတူးဆက်တစီလေဒွန်ဆက်3စီနော်ဖောလ်ကတ်3စီနဲ့နွားတွေကိုပြတ်တက်တက်ဖြတ်သွားရဲဆိုတဲ့အကြောင်း PDF ကန်ကောကသတင်းထုတ်ပြန်ထားပါရခန။ဒီချက်မှဆက်လက်ပြီးတော့မှတို့ရဲ့အတွင်ဘက်ကသတင်းညီနဲ့ပတ်သက်ပြီးတော့မှကျွန်တော်စပြောဆက်လုပ်ပေးပါမယ်။အဲ့တော့အချမ်းမစစ်ကောင်စီဒီဘက်ကအတွင်သတင်းညီနဲ့ကတော့သူတို့ရွှေမန်းနဲ့ခမိခမတ်တော်ဆက်တဲ့သူ ซีกบาร์คินชิเออเอาไอ้มาตะคาห์เรทดชินปะไล่มั้ยเนาะตะคาห์เรเออญูเซทเต็ดดิบะลောက်ทีตีกลางนี้เนี่ยหนอกจองโกไล่နိုင်လဲဆိုတော့ตะคาห์เรပြောပြပါတယ်เนาะသူရရှုမဲနဲ့ခမဲခမဲဇီกပါခေ शुरू อ่ะခမဲခမဲတော့လေခမဲခမဲတော့လေเออတိုးနိုင်မန်းတို့ဘာလို့ ਨੇ ပေါ့เนาะအဲသူတို့တွေနဲ့ဒါခမဲခမဲတော့ကြတယ်တပ်ပိုင်မြ้ายရိတ်ညိုဟောတယ်ကျွန်တော်မပြောဘူးလားမြိုင်းညိုကိစ္စအလို့ကျွန်တော်ဒီเออဒီနေ့ပဲမိတ်ဆွေတယောက်ကသွားကျွန်တော်ဒီအကြောင်းပြောကြတယ်အားလဲဇီกပါတဲ့ခမဲခမဲညี่ยวဆိုလို့ဖမ်းသွားပြီ အဲ့ဒါခင်ဗျာဒါအမြိုင်းညူကိစ္စတူတယ်အမြိုင်းညူဆိုတာခင်ဗျာသိလားအဲ့အမြိုင်းညူเนี่ยပတ်သက်တဲ့ကိစ္စတွေအကုန်လုံးကျွန်တော်တောက်လျှောက်ပြန်ပြောပြလိုက်အဲ့တော့ reminder နေရအကုန်အလို့ရနေအမြိုင်းညူကိစ္စညိုင်းညူကိစ္စပဲဒီဒီကောင်းနေတော့အမြိုင်းညူကိစ္စတွေရှုပ်ဖြက်ခတ်နေတဲ့ကိစ္စတွေရှိပါသေးတယ်အဲ့ညိုင်းညူကိစ္စကိုကျွန်တော်နည်းနည်းလေးပြောပြခြင်းနေဆက်လာဒီလိုဗျဇီကပါကုမ္ပဏီကပစ္စည်းတွေဖယ်ရှားပစ်ဖို့တက်စီပင်အကြောင်းကြားတာ၄ရှိခဲ့ပါလေ တော့ဒီအဲ့ဒီတဲ့လဲရတော့ကြာပြီအဲ့ဒီတဲ့လဲရပါလေဆိုလို့ရှိရင်၂000နဲ့193လပိုင်း73ရက်နေ့တော့အတဲ့လဲဖြစ်ပါလေ။ညိုင်းညူဟိုတယ်ဝင်းအတွေးမှာဈီးကပိုင်းဆောက်လို့ရေလုပ်ငန်းသုံးပစ္စည်းတွေသိဆိုင်နေပတ်သက်ကြတော့မှတက်မရော်ပိုင်းနဲ့တက်မရော်ပိုင်းကြီးနေရတဲ့အဲလှုပ်နေကြတာပဲသူတို့အချိန်ချင်းခွတ်ကြတဲ့တဲ့လဲတွေပါဒါကြတော့တက်မရော်ပိုင်းကြီးဖြစ်တဲ့တဲ့ညိုင်းညူဟိုတယ်ဝင်းအတွေးမှာဈီးကပိုင်းကုမ္ပဏီကဆောက်နေတဲ့လုပ်ငန်းတွေကိုဒါ၂000နဲ့16လုံးကတဲ့လဲနော် ဒီလားတဲ့20နှစ်6လနေနောက်ဆုံးပေးစားပေးမှုတဲ့တပ်မျိုးစီမံတာရည်ကော်မတီကနေဘာမှအကြောင်းကြားစာတွေပါပေးပို့ခဲ့ရ။အဲ့ဒီကိစ္စကိုကသူတို့ပြဿနာဖြစ်နေကြတာပါ။နော်ပြဿနာဖြစ်တာအခုမှမဟုတ်ဘူးဒီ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 ဇေကပါကိစ္စ2019ကိစ္စဒီကောင်ညှိနေတာဒီကိစ္စဒီပြဿနာနော်အဲ့တော့ဗားမျိုးတွေကတပ်မတော်ပိုင်းညိုင်းညိုဟိုတယ်ဝင်းအတွင်းမှာလုပ်ငန်းတွေကိုတတ်မဲ့ရက်အတွင်းပေးစားတာတွေမလုပ်ဘူးဆိုလို့ရှိရင်တရားစွဲဆိုသွားမယ်လို့တပ်မျိုးစီမံတာရည်ကော်မတီအတွင်းမှဦး โมเมนวิงก็นี่ประมาณပြောလိုက်ပြောထားគេគេစ่าတွေပါပဲဒီគេစ่าတော့အ <laughs> ဲ့တော့တက်မတော့ပါညိုင်းညိုဟိုတယ်ဝင်းတွေတွေ့မှာညီက73ဧကကျော်မှာ10000ကျုပ်ယုံနေဈေးကဘာကုမ္ပဏီတို့ဟိုတယ်လုပ်ငန်းကြီးဆောင်ရွက်ပို့တဲ့သဘောတူစာချုပ်ချုပ်စုခဲ့တာအရင်ကတော့ကိုကြီးညီလေးပေါ့မလည်းအရင်ကတော့ကိုကြီးညီလေးဆိုပြီးတော့စာချုပ်ချုပ်ကြတာပဲเนาะနောက်ကြတော့ဘယ်လိုမျိုးသူတို့တွေကွဲပြဲနေလဲတော့မသိဘူးဒါကတော့သူတို့ကသူတို့အဝေးစားမသူတို့ကသူတို့အဝေးစားမတဲတဲ့ကေ ဒီအက <can> ြမ no ်းမဆိတ်ကောင်စီနဲ့ပူပေါင်းတဲ့ကောင်တွေအားလုံးမှန်တယ်မပြေတနာတွေမဖြစ်တာတော့မရှိဘူးဖြစ်ကြတယ်တကွေးမုတ်တကွေးသူတို့တတ်တတ်ကြတာပဲဒါမဲ့သူတို့တတ်ကြတဲ့ကိစ္စတွေအားလုံးကအဝေးစားမတက်လို့ခွေးချင်းစက်ခွက်လုကြတဲ့ကိစ္စအာမိုင်းရန်တွိုင်းတော့ sorry ပဲဒီ टाइम ပြောမှာရှင်းပါခွေးချင်းစက်ခွက်လုကြတဲ့ကိစ္စဗျာသိရမလားအဲ့ဒါတွေပါပဲသူတို့အတင်းကြီးညာရေးလဲမှာစားကြုပ်ချုပ်စုခဲကြဗိမဲ့နိုင်ငံတော်ကိုရဲ့မြေအတုံးပြုတ်ကပေးတွင်ပျက်ကွက်တာအမှတ်၄ဟိုဘယ်လိုပြောမလဲအာ နိုင်ငံတော်ကူးတဲ့မြေအတုံးပြခပေးသွင်းမှုတို့ပြက်ခွက်ကြတာနိုင်ငံတော်ဆိုတာကသူတို့ကအတုံးချတတ်တတ်ပါတကယ်တော့ဝေစုခွဲပြီးတော့မှပေးတာတွေမမှားမတားကိစ္စတွေမှမကြည့်နဲ့ကြတာပါเนาะဝေစုခွဲကြတာပါလေဝေစုခွဲကြတာမမှားမတားဖြစ်ကြတာเนาะခွဲချင်းဆက်ခွက်လူကြတယ်နင်းကြတော့အများကြီးဆိုင်ငါကြတော့နည်းနည်းလေးကြီးတယ်နင်းကအများကြီးဆိုင်ခွေးနှောက်အောင်တွေးပြီးဆိုလို့ချင်းကကြတော့ဩဟိုးဟောဒါခွေးနှောက်တွေမြင်လား นี่นี่ๆนินจ๋ารออตารุ่งกัวนี่งาจ๋ารออายุอีกัวเออะหรี่เกยซาเวอวยมาดอกคุยสะคว่ลุดาเวโกยญีเลโกยญีเลยะสการิมะยาเอ้อเราจันเราอะยิงน้ออ่ะอะตวินจ๊ะๆตีลาได้นูริจ๋าดีโลญูอะจาวนี่เปียวโลชิงป้อบอบาๆเวฮาฮีเอฮาดีโลพันตัวเราบ่ปิญญาเป็ดซอยายินคุ้งเนะลูเตียวมามะสิงเนาะอ่ะตัวอ่ะตัวรุคุยสะคว่ลุจ๋าได้เกยซา กุยเนี land. ่ยจะรออยู่อยู่เนี่ยง่าก็อยู่ช่วยล่ะเนี่ยจะรออาตาอีซาอยู่ง่าก็แบบโลอยู่เวช่วยได้ฮะเนี่ยก็อยู่ซ้ออ่ะดิง่าหัวดิเอ๊ะเนี่ยจะรอไปเห็นว่าอูกวนกวนๆๆโผ่หน่ายโผ่หน่ายเนี่ยชาๆอ่ะไอ้อู้ยาไอ้เกยซาไอ้เกยซาฉันก็เกลาะทาได้ตึกมยีเนอ่ะเจ้าเปลี่ยนเต็มเลยฉันก็เกลาะทาได้หมาทาเนี่ยตัวนี้ชื่อ အာက uh, you know, <laughs> no, ျွန်တ oh, hey <laughs> you know, ော <Heh> ်ကအ um, ဲ့လိုအရင်အားရပါးရရက်တက်လို့လေအရင်ကတော့အဲ့လိုကြီးပြီဆိုလို့ရှိရင်ဘာမှစပ်ကြောလို့မျိုးတော့တောက်လျှောက်ကြီးတာနော်တောက်လျှောက်ကြီးတော့ကျွန်တော်봐ထားတဲ့သူတွေရှိရဲ့အဟောဟောအမကြီးမကြီးနဲ့ပါတော့နော်အဲ့လိုထိမှားတယ်အဲ့ဒါကြောင့်ကျွန်တော်ထိလိုက်တာအရင်တော့အဲ့လိုကြီးပြီဆိုလို့ရှိရင်ပြီးတဲ့အချိန်စပီရောက်မှပြောတော့ထိုင်ကြီးနေတာလေအာယူရပြီးတည်းတွေးတဲ့အချိန်မှာထိုင်ကြီးနေတာအဲ့ဒါကြောင့်ဟို အကောလုံးလှမ်းထိုင်ကြာလေအဲ့လိုယူ။အာနိုင်ဝတ်လောက်တိကြတယ်အားကြောင့်ထိန်တာ။အဲ့တော့နိုင်ငံတော်မြေအထုံးပြုကပီတမို့ပြတ်ွက်တာတွေရဲ့မြေပိုင်ရှင်ခွင့်ပြုချက်မရှိဘဲနဲ့ရှီအောင်အောင်သူသူပြတ်တာတွေ။နောက်တတ်တန်းရင့်တိပိနိုကိုခုတ်လဲတာတပ်မျိုးစီပင်ဥလိပြရန်ချက်တွေကိုဖောက်ပြတ်ကျွလွန်တာကြောင့်ပြီးခဲ့တဲ့နိုဝင်ဘာလလောက်ကလုပ်ငန်း၄ဆက်မြုပ်ဖို့တမတော်ကအကြောင်းကြားခဲ့တယ်။ကြောက်ပြပြအောင်။အဲ့တဲ့တွင်းထဲမှာလည်းတချို့တွေမွေးတာတွေအများကြီး။ တက်တွင်းထဲမှာတချူတွေမှုရတယ်တက်တွင်းထဲမှာလည်းတချူတွေမှုရတယ်သူအဲ့အဲ့ဒီဒီအကြီးပန်းကောင်းနေစပို့ချူတာဗော။ညောင်းအဲ့တချူတွေထဲတာဗောနော်တချူတွေထဲထဲထဲထားပြီးတော့မှာညောင်းဘင်းအဲ့ဒါတောက်တောက်ကြည်တာနော်။ဒါတော့ကြည်အောင်နော်ဒီကောင်းတွေမဟုတ်တာလို့ငါ့အကြောင်းကြမ်းနော်။အဲ့တော့ဇီကဘာဥကင်ရွှေတို့သူတို့ရဲ့အရင်းအနှီးမှာလည်းဒီဒီလိုမျိုးတပ်ပရတဲကတချူကောင်းနေရှိတယ်ဒီလား။တို့အချင်းချင်းပဲ။အဲ့တော့ပြီလို့ချင်အာအကြမ်းဆီကောင်းကြီးကိုတို့ဒီဒီမေအောင်လိုင်းတို့အဲ့လိုတတ်တက်ပိုင်းရဆိုင်ရတာတရင်နေပို့ဘာညောက်ကြွကွာတယ်အဲ့မှာဖ ဆရာဆရာနေအာဒီအာဒါဒါဒါစီကဘွားလောကအဒီစီကဘွားကောင်းနေရတော့ဒါမျိုးအွက်တွေရွှေ့နေရဆရာရေးဒီရဒီရအဟိုဘက်ကောင်းနေရနေဒီလိုဒီလိုဆရာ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 နေဟိုဘက်တဘက်ကဟိုဒီဘက်ဆီဟိုဘက်တဘက်ကတူးတူးဆရာကိုဆရာကိုဒါထောင်းラインကြီးတရင်နေပို့ဒါဒီဘက်ဆရာကလဲသူ့တို့ဘက်ကသူ့ကိုထောင်းラインနေပို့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 နေအာမိတွေတောက်ပြုံးမှာတခါနေဟာဟာ ဘူကားကကြီးသားငါစားမဲအသားကိုဝင်းပောင်းတာဟာဟိုကောင်ကလည်းငါကြတော့အယူးကျွေးတယ်ဒီကောင်ကလည်းအသားစားတယ်အာအာမရတော့ဘူးပါဆိုအဖောင်းနဲ့ပေါင်းနဲ့ခြောက်ပြီးအခုဒီလိုလေအချောင်းပြကြတဲ့စွန်ရံထောက်တော့မှတခါလေอืมနောက်ဆုံးကြတော့ဖမ်းချုပ်တဲ့ကိစ္စတီးဖြစ်ကြအဲ့ဒါကြောင့်ပြောတာမြန်မာနိုင်ငံကြတော့အုတ်ချုပ်မှုမစစ်သာဘူးနော်မြန်မာနိုင်ငံကသူတို့အုတ်လည်းမအုတ်ချုပ်နိုင်ပါဘူးမြန်မာနိုင်ငံလည်းမအုတ်ချုပ်နိုင်ပါဘူးမြန်မာနိုင်ငံကိုအုတ်ချုပ်ဖို့နေနေတတသလားတိုင်းနဲ့ပြည်နယ်၁၄ခုလုံးရဲ့တိုးတက်မှုတွေကိုအရင်မစစ်သာဘူး အရင်ဆုံးကိုကြီးညီလေးစခွက်အရင်လူကြနော်တိုင်းတဲ့ပြည်နယ်၁၄ခုမှာတရားစောက်ပေးဖို့ဆိုတော့ခင်ဗျားတို့စင်းစင် since အိမ်မက်တော်မမနဲ့ဒီအကြမ်းတ်စိတ်ကောင်းစီလက်ထက်မှာတရားတရား၄လမ်း၄ဘာမမနဲ့ဘာမှဖြစ်တော့မဟုတ်ဘူးအခုတော့မှဘာမှမလုပ်ဘာမှမရှိပါဘူးဆိုနေမှာတို့အချင်းချင်းစခွက်လူပြီးဖောင်းတိုင်းဖောင်းတိုင်းချနေကြအဲ့ဒီကိစ္စနဲ့အခုဒါဒါပဲတာဒါတာပဲနော်အဲ့လိုမျိုးအဲ့တော့ กิจการเนี่ยปะทะไปแล้วมาด่าไอ้ตรงนั้นอ่ะซีกวาคอมปานีองค์กรเนาะตูก็เปาะแก่ในกิจการนี้แหละใช่ป่ะเออเอ่ออุอุก็อยู่ว่าတော့แค่เป๊ะเป๊ะปอนเนาะตูก็แลตู้เนี่ยป้ายหาสายหาดิเนี่ยตรุพวกดิอ่ะตรุอัจฉินเนี่ยมาเตอะงาบา account เนี่ยบา account งาบา account เนี่ยบาอเส้นตรุอัจฉินอ่ะจองเนี่ยบาอเส้นงาเนี่ยบาอเส้นเลยสว่าอ่ะตรุบักนี่ถั่วละได้สกากี่ดูลุตุมาเนี่ยบาอเส้นสว่าไม่ใช่วะ ပြည်သူလူထုမှာတယောက်နဲ့တယောက်ဒုနဲ့ဒုယုံတည်ရမယ်လေးစားရမယ်ပြည်သူလူထုမှာတယောက်နဲ့တယောက်ဒုနဲ့ဒုယုံတည်လေးစားမှုရှိလေလေအရာရာအောင်မြင်လေပဲပြည်သူလူထုဘဝတွေမှာအဆင့်တန်းဆိုတာမရှိဘူးချမ်းသာတဲ့သူလည်းလူပဲဆင်းရဲတဲ့သူလည်းလူပဲအားလုံးကိုယ်ပြူတဲ့ကံကိုယ့်အ내ကိုယ်ကောင်းကောင်းမွန်မွန်ကြိုးစားတော့ရင်ပြည်သူလူထုဘဝတွေမှာသူကနဲ့တူတိုးတက်သွားမယ်လည်းညာတော့သူရှိပြီသားပြည်သူကလောကဆံမတ်မတက်ဘူးအေးစိပဲပုံမှန်ပဲဆင်းရဲတဲ့သူလည်းဒီပုံပဲ ကျနော်လည်းသူလည်းဒီပုံပဲအဲ့သူတို့အတွင်းနဲ့မှာကြတော့အဲ့လိုမျိုးမဟုတ်ဆမန်နေခုတ်ကြတာအမများကြီးအဲ့အဲ့ဒီသူတို့အတွင်းနဲ့ဆမန်ခုတ်တာအကြီးကြီးလည်းအကြီးကိစ္စမဟုတ်လို့အငယ်ကြီးလည်းအငယ်ကိစ္စမဟုတ်လို့ဒါဂျန်ကုံမျိုးကိစ္စတွေခင်ဗျားတို့ပြောလိုက်လို့ရှင်လေဟိုဟာဖြစ်သွားအောင်မယ်ဂျန်ကုံမျိုးမှာဒီတက်သိုးတဲ့ကိစ္စတွေအမများကြီးအမများကြီးအမများကြီးနောက်ကြရင်ကျွန်တော်တောက်လျှောက်တောက်လျှောက်ကျွန်တော်အပိုင်းနဲ့အပိုင်းနဲ့ခင်ဗျားတို့ပြောပြမယ်တော့ဟာဘဝတုတက်ရစီအောင်နော်အဲ့တော့ငါအများနှစ်ခုမချုပ်ပဲနဲ့ငါပြောခဲ့တာဂျားနေပြီဂျားလား အဲ့တော့မျက်နှာဖုံးလေးချုပ်ခွေရတာတနာတာနော်တနာတာအဲ့တော့အဲ့လိုမျိုးကိစ္စတွေကိစ္စတွေကအများကြီးရှိတယ်။အဲ့တော့တို့နော်အဲ့တော့ခုဇီးကဘာမှာဆောက်လုပ်နေတဲ့အဲ့ဒီစီမကိန်းရရငုံမျိုးတင်ကြီးတူလောင်နဲ့ဗဟန်းကြီးလောင်ကဲနဲ့နှိဆက်တဲ့အတွက်ကြောင့်ဗဟန်းမျိုးနဲ့အတွေ့မှာနေထိုင်တဲ့သူတွေကမျှရင်ညူစီမကိန်းကိုကန့်ကွက်တိုင်လည်းရှိနေတဲ့အတွက်ကြောင့် ਨੇ ဗဟန်းမျိုးအဲ့ဒီကိစ္စကြီးဟိုးဟိုးလုံကိစ္စပါ2016လုံကိစ္စပါ 2015 3လပိုင်းတော့ကိစ္စเนาะ3လပိုင်း3လပိုင်းတော့မှာရက်အတိအကျပြောလိုက်မှာဟုတ်တော့အဲ2015 3လပိုင်းစ3ရက်နေတော့မှာကိစ္စကြီးကိစ္စကြီးဟာဆယ်တော့သူတို့အတွင်းထဲမှာလည်းရှိမှာပေါ့ငါအာငါငါငါတက်လာလို့ရှိရင်ငါဘယ်ကောင်းတွေကိုပြန်ဖက်ရမှာဘယ်လိုတွေပြန်လောက်ရမှာလေဘာညာဆိုတော့သူတို့အတွင်းထဲမှာစမတ်ခုတ်ကြရတဲ့ကိစ္စတွေရှိနော်စမတ်ခုတ်ကြရတဲ့ကိစ္စတွေဆိုတော့ဒါသူအဲ့ဒီကိစ္စကိုကျွန်တော်ပြန်ပြောပြတာနော်ပြီးတော့အခု အခုဒီကိစ္စကိုပြန်ဆက်မယ်အဲ့တော့နားနဲ့တော့ရမလားနော်ဘယ်တော့ကိစ္စလဲဟာဒီကိစ္စကဘယ်တော့ကိစ္စလဲတခါတည်းဒီမှာစင်ပြန့်လိုက်ဘမဟုတ်ရီးပြီးသူလူလူချားတယ်မှာနိုင်ငံရေးကမကောင်းအယုံကလာ6လေးအယုံကလာ3အာအဲ့ဒါလေးကနေတာဟာဒီကိစ္စကဘာကြီးလဲဘာကြီးလဲမေမွန်နိုင်ငံရေးမှတွေးနိုင်တော့ပြင်သူတို့ကလည်းပြီးသူလူလူအယောက်ယောက်အမှားမှဖြစ်အောင်လုပ်တာလေဒါအရှေ့မစီနောက်ဖြစ်တကယ်တော့မဟုတ်ဘူးသူတို့အတွင်နေထဲမှာသူတို့အချင်းချင်းညီလေးကိုကြီးအယူးလူအယူးကြိုက်ကြတဲ့ကိစ္စလေ กวยเนี่ยอายุอายุเนี่ยง่าเอาง่าเอาอยู่ช่วยเลยเนี่ยจ๋าเราอตาซายเอ้าหมอปูนี่ไงไอ้มาไอ้มางางาช่วยท่าเราไปดาไม่เนี่ยง่าวาติโลเดี๋ยวเราไปแทบไปเลยอ่ะเนี่ยบงบังพองๆชะๆดาไม่ไอ้กฤษดาเอ้าไม่เจี๊ยหน้าจ้าะละคาจ๋าเราอูตาติโลอ่ะติโลสิดတ်มาเนเนลีเนเนลีปาวาลีเนเนลีกว่าชิลาโลชิงเนเนลีปะจาตูปะกูปะริบ่กวยเออตูปะกูปะอะเทนมาก็โกยญีเล่บาเวเนาะอ่ะแหละอ่ะไอ้ต้ยเย็นไม่คุ้งเนี่ยเนาะ အာရီယတကယ်တော့သူတို့ပိုင်လည်းမဟုတ်ပါဘူးဒါပြည်သူပိုင်ပဲ။နော်ပြည်သူပိုင်นี่ပဲ။ဒီမြန်မာနိုင်ငံမှာရှိသည့်အများရဲ့အားလုံးကဗါလေးပြည်သူပိုင်ပဲ။ပြည်သူပိုင်။အဲ့တော့ပြည်သူသာအမိပြည်သူသာအဖ။မြန်မာနိုင်ငံတော်မှာခင်ဗျားအိမ်မဲဆောက်ဆောက်ကားပဲဝဲဝဲစိုက်တာလို့အားလုံးကပြည်သူပိုင်ပဲ။ပြည်သူလူထုကိုချစ်ရင်ပြည်သူလူထုကိုတတ်မို့ထားရင်ခင်ဗျားကြီးဝမယ်တူတတ်မယ်။ဒါပဲ။အားလုံးကဩ ய் အားလုံးမြန်မာနိုင်ငံမှာအခုမြင်တွေ့နေတဲ့အရာတွေအားလုံးကဗါလေးပြည်သူပိုင်ပဲ။ ပြည်သူပိုင်လို့တင်ပေးမှပြည်သူကအဆအဆအာယာစီးစနစ်တကြားနဲ့ဆောင်ရွှတ်တာမှာပြည်သူပိုင်လို့မတင်ပေးလို့ရှိရင်တော့တွေးတဲ့နေရာအကုတ်အမိုက်လုပ်ပြမှာသွားတွေးတဲ့နေရာပါလေအပေါပားအလေးလေးအကုတ်ဆွတ်မှာဘာပြောလို့လဲပြည်သူပိုင်အဖြစ်မတင်ပေးထားဘူးလေနိုင်ငံကပါလေပြည်သူပိုင်အဖြစ်မတင်ပေးထားဘူးအကုတ်လုံးသူတို့ပိုင်သူတို့ပိုင်ဆိုတော့တွေးတဲ့နေရာပြည်သူလူတွေကချီးချီးပါချလိုက်တယ်တေးပန်းချလိုက်တယ်ဘာပြောလို့လဲသူတို့ကိုယ်တိုင်ကပြည်သူပိုင်လို့မတင်ပေးထားဘူးလေဒါအမှန်တရားလေအဲဒါကြောင့်အမိုက်ဒီပုံနေတာ အဲ့တော့အမိုက်ဒီပုံနေနဲ့ဟိုနေရာသွားတေးゾနည်းဟိုနေရာသွားချီゾနည်းကတော့ဗာရဲ့ဒီတိုင်းပဲ။ဘာဖြစ်လဲတဲ့လား။ပြည်သူဘိုင်းလို့မတင်ပြေးတာလို့။အဲ့တော့ပြည်သူဘိုင်းလို့မတင်ပြေးတာတဲ့အခါကျတော့ရန်ကုန်မြို့လည်းတေးゾချီゾနာနေတဲ့နေရာတွေအများကြီးပဲ။တွေ့တဲ့နေရာပြည်သူအဲ့ကတော့ဗာရဲ့ရှူရှူပောက်ချတာ။ဘာဖြစ်လဲတဲ့လား။မူးလဲ့ဒီနေရာနဲ့သူတို့ပိုင်းနေနေရာကြီးပဲပြောလို့တယ်။ဒီနေရာဆိုလဲတပ်ပိုင်းနေ။ဒီနေရာဆိုလဲတပ်ပိုင်းအမထုတော်ဦးလဲအဲ့ညာမှာအပေါ့အလီအကုန်သွားဆွ။ ကြည့်တော့လည်းတော်တော်စောက်မြက်ကွာ။အားမထူးတော့ကွာနေ။သူတို့ပိုင်မြေရှောက်ပြောတယ်။အဲ့တော့သူတို့ပိုင်မြေရှောက်ပြောတော့ပြည်သူပိုင်းကဘာပြောလဲ။အေးချားနေကွာမထူးတော့ကွာ။အဲ့တော့သူတို့ပိုင်တဲ့နေရာနေမှာကိုလို့အပေါ့လေးစွန့်ချလိုက်တယ်ပြီးတော့။အဲ့တော့ပြည်သူကတောက်ချောက်အဲ့ဒါကအုတ်ချုပ်တဲ့သူနဲ့ပဲဆိုင်တယ်။အဲ့တော့အုတ်ချုပ်တဲ့သူကတော့နော်။ဒါမင်းတို့တွေ့တဲ့နေရာနေအားလုံးကဒါပြည်သူပိုင်းဖြစ်ပါလေ။ပြည်သူလူလူပိုင်ဖြစ်ပါလေ။ပြည်သူလူလူအားလုံးစောက်ရှောက်ရမယ်။စောက်ရှောက်ရမယ်ဆိုတော့ဟာလီကိုတင်ပြီးလို့ရှိရင်တော့ပြည်သူလူလူကစောက်ရှောက်မှာပေါ့။ နော်ဒီနေရာတွေကပြ the the ီးဓူပိုင်ဖြစ်ပါတယ်ဒီအရာအားလုံးကပြီးဓူလူတူပိုင်ဖြစ်ပါတယ်ဒါလေးတွေတင်ပြီးတင်ပြီးလို့ရှိရင်တော့ရက်ကွက်တိုင်းရက်ကွက်တိုင်းကိုပြီးဓူလူတူကအတန်းရှင်းအောင်ထားမှာဗောနော်အကုန်လုံးတင်ပြီးထားတယ်ဖះအကြောင်းငယ်လဲဒါပြီးဓူပိုင်မယ်နော်လမ်းတွေလဲပြီးဓူပိုင်မယ်ဘတ်စကားတွေလဲပြီးဓူပိုင်မယ်ဖြစ်ပါတယ်ပြီးဓူလူတူတို့ပြောက်ပြားတယ်အခုပြီးဓူလူတူစီးနေတဲ့ဘတ်စကားတွေဗျာပြီးဓူလူတူအခုမနက်အလုတ်တွားအလုတ်ပြဲနေတဲ့ဘတ်စကားတွေအားလုံးအဲ့ဒါပြီးဓူပိုင်ဖြစ်ပါတယ်ဆိုလို့ချင်အမလေးပြီးဓူလူတူက ထ like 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 ုံတုံမအမလေးထုံထောင်တော့လာအောင်မယ့်ကိုရခိုလ်ကိုထိုင်နေခုံမယ့်ပြေကိုရှိရနေရမယ့်ပြေပြီလို့ရှိရင်ဘီသူကအင်းမတော်တာအကုန်ပြောပါအောင်ဟုတ်လားအခုကြတော့အကုန်လုံးလိုက်သိတဲ့ကကြတော့နောက်မကြဘူးပေါ့အဲ့ဒီ YBS ပေါ်မှာအပေါ့အပါချီသေးအကုန်ဆွံ့သွားလိမ့်မယ်စောင်းမြင်ကြပြီအကုန်หลุดသွားမှာတကယ်ပြောတာဘာပြောလဲသားအဲရရသရုပ်ပိုင်နေပြေရှောက်လုံးနေလို့လေတကယ်ပြောပြတာအဲ့ကြညှက်ပတ်တာလည်းမဆောင်းဘူးနော် မဟုတ်ကျွန်တော်ရည်ရည်ပြောတာမဟုတ်ဘူးဒီအကြောင်းတရားတွေကတဘာဝအတိုင်းဖြစ်နေလို့ဒီတဘာဝအတိုင်းပဲနော်အဲ့တော့တဘာဝအတိုင်းပဲဖြစ်နေလို့အားကြောင့်တို့တွေကຫມုပ်ခိုးဆန်ခိုးနေရဆိုလဲတို့ပဲဒီညာဆိုလဲတို့ပဲရှာလက်ရှည်တလားမင်းနော်အကုန်လုံးအားဒါလဲငါတို့បိုင်មែនလဲဒီညာလဲညာလဲဟို वाला လဲတို့បိုင် ਨੇ ਈ ရတယ် ਈ စိုးရလေးတဲ့အားပြီးတော့ဘာမှမပြောတော့တို့တခါလဲအဲ့နေရာမှာအပေါပအလီအကုန်လုံးဆွံ့သွားလဲပြီး哦ပြီးအမိုက်တောင်းပြစ်သွားလိုက်တည်တဲ့အစ်ဆက်မပြောသေးစရဲရော့အစ်အစ်ဆက်ဘတ်တခါလဲ စုကင်းစားတော့ပြီးတော့ရှင်းတယ်လေတော်ပြရလေငါတို့ပိုင်ရင်ငါတို့ပိုင်လျှောက်ပြောနေလို့လေအအမြင်ကောက်သွားပြီးသူကအဲဟုတ်တယ်ရောက်ပြီးတော့ကိုယ့်အိမ်ကိုပဲတန်းချင်းလုပ်တော့တယ်ဟာလေပြီးတော့ကိုယ့်အိမ်ကိုပဲတန်းချင်းလုပ်တော့တယ်တန်တဲ့နေရာတန်းချင်းမလုပ်တော့သွားမဟုတ်တော့သူတို့ပဲလျှောက်ဟိုကလုံးနေလို့အဲဒါကြောင့်အဲဒါကြောင့် အမတရားလေးတပ်ပိုင်တော့တိုင်ပတ်တာရောအေးတည်းအဲ့ဒါပဲเนาะအဲ့တော့ဒါလေးတွေကသဘာဝပါဒါပြောရင်းဆိုရင်းနဲ့ကျွန်တော်ပြည်သူလူထာသဘောပေါက်လာတာဩဒါကြောင့်ဒုပြည်သူတွေကเนาะဒါဒါဒါတွ့ရဲ့နေကဒါအပေါ့စွန့်သွားတာပဲတွ့ရဲ့နေကအမိုက်ပစ်သွားတာမစောက်မြန်မာနိုင်ငံမှာပြည်သူလူထာအမိုက်ပစ်သွားတယ်မစောက်သူတို့တွေကဟိုပြောလို့လို့เนาะဒါလေးလဲငါတို့နေကဒီနေလဲနေတယ်ဆိုတော့အဲ့ဒါကြောင့်မဟုတ်အဲ့တော့ဒီမှလဲကြည့်ပါဦးဖတ်တော့ အဲ့တော့ဈေးကဘာခင်းရွှေကိုတရားဆွဲမဲ့ရေချိန်းနှံစာကိုအွန်လိုင်းပေါ်မှာပောက်ချရတယ်တဲ့နော်ပြီးတော့ shipping နဲ့အဲ့ဒီပောက်ချလာတဲ့စာမှန်ကန်မှုရှိမရှိရေဒရင်အရင်မြက်ဒါစုံစမ်းနေတယ်။အဲ့ရေဒရင်အရင်မြက်ကတော့အတူပြထားတာကိုတရားပါလိမ့်။ပြီးတော့ဈေးကဘာခင်းရွှေကိစ္စကမှန်တယ်တဲ့။အဲ့တော့တက်ဘက်ကတရားဆွဲတာပေါ့နော်။အဲ့ဒီစာထဲမှာအဲ့အဲ့ဒီစာထဲအတိုင်မှန်ပါတယ်တဲ့ရေဒရင်အရင်မြက်တွေမှာပေါ့ရတယ်။နောက်ပြီးတော့အဒီစစ်တပ်ပိုင်းပလေလမ်းမပေါ်ရှိအကြမ်းစစ်တပ်ပိုင်းညာရင်ညူဟိုတယ်ဝင်း အကျမဲ့စစ်တပ်ပိုင်း ਨੇ အာတွေ့လားဘလောက်တိဟိုလူပါွား၀လဲဆိုလို့ရှိရင်စစ်တပ်ပိုင်း ਨੇ မြန်ညိုဟိုတယ်ဝင်းဈေးတိုက်အမှတ်36နှစ်မြေကွက်အမှတ်131ဆွမ်းနာကိစ္စတွေအကုန်ပြန်ပါတယ်တွေ့လားနောက်ပြီးတော့မှတိတိနှစ် A တိတိနှစ် B တိတိနှစ် C เนาะနောက်တိတိနှစ် D မြေဧက68မှ931ခွန်ဧကမြေတိုက်ဧက36 L မြေတိုင်းအမှတ်130နက်ဘီ136စမြေဧက6ဌဒ္ဓမ852ကုမ်ဧကစုစုပေါင်းမြေဧရိယာ7ဌဒ္ဓမ964ဧကရင်းမြေပေါ်ရှိအောက်အမြားကိုအချက်မစစ်ကောင်စီစစ်တပ်ကဈေးကွက်ကုမ္ပဏီကိုငှားရခဲ့ခြင်းဖြစ်တယ်တဲ့နော်သူတို့ကသူတို့ညီလေးကိုကြီးနေငှားခဲ့ကြတာပဲပြီးလည်းပြတော့သူတို့ကသူတို့အဝေးအဝေးမတက်ပဲနဲ့ကြာသနာဖြစ်ကြတဲ့ကိစ္စပါ အဲ့လိုငိုင်းတဲ့အတော့ကြောင်းဒီအကြမ်းတ်စစ်ကောင်စီကမြေအတုံးထကအဖြစ်ပြီမန်ဂျီတအေကအမေရိကန်ဒေါ်လာ300တန်းရရှိပြီတော့မှနေ့စဉ်ငိုင်းကအနေဖြင့်အမေရိကန်မြေအဲ့ဒီ300တန်းကပြည်သူပိုင်ဖြစ်ရမှာလीပြည်သူလူ့စီကိုစီစရာမှာလीဒီကောင်တွေဗေဂျားလဲသွားစီစင်းလဲတော့မသိဘူးနော်ပြန်မစီမဆိုင်ပါလीစစ်တပ်ပိုင်းညီမာကြီးရှောက်လုပလိုက်တာတတော်ကိုလူပွားဝါတဲ့ကောင်တွေလားအကြမ်းတ်စစ်ကောင်စီဘယ်လိုတွေလူပွားဝါလဲဆိုတာအဲ့ဒါတွေ မြန်မာနိုင်ငံမှာငိုင်းနေတဲ့ຢာရီအားလုံးကပြည်သူလူထုရဲ့အနာဂတ်အတွက်ယင်းနှိမ့်မှောက်မှုပဲဖြစ်ရအောင်တ रु တော့မဖြစ်ရအောင်ဒီအကြက်မဲ့စီကောင်စီနော်အကြက်မဲ့စစ်တပ်နဲ့ဈေးကွက်ခင်ရွှေတို့သဘောတူညီထားတော့လေဈေးကွက်ခင်ရွှေကားတဲ့အမေရိကန်ဒေါ်လာ16.00 928တန်းတာပေးတွင်းခဲ့ပြီအစိုးရမျိုးပေါ်ရှိရှီယောအဆောက်အုံနှလုံးဖြစ်တဲ့မြို့တော်ဝေအဟောင်းနဲ့မြို့တော်ဝေအေဂျီကအိမ်တို့ကိုဖျိုးချခဲ့တယ်ဆိုပြီးတော့မှရန်ကုန်တိုင်း စစ်တနာချုပ်ကဒူရီယဘူမှုကြီးအောင်ကျော်မှုကတရဲလိုပြုတ်ပေါ်မှာအမှုဖွင့်ကြောင်းတရားပါတယ်အဲသူလားဒါဆိုဂျီသူကိုလည်းဒီကောင်ကြီးအဖွဲကပဲအမှုဖွင့်တာပါပြီးတော့သတို့လူအချင်းချင်းကိုလည်းသတို့လူလူအချင်းချင်းတွေမှာပဲအမှုဖွင့်တဲ့ကောင်ကြီးရှိတယ်ထက်လားအဲတော့သတို့အချင်းချင်းတွေမှာပဲစပိုင်တီထားရတဲ့ကောင်ကြီးရှိတယ်အဲတော့အကြမ်းမစစ်တက်ရဲ့အမှုဖွင့်တဲ့အကြောင်းကြားချက်များမှာဈေးကဘာကုမ္ပဏီအနေနဲ့အကြမ်းမစစ်တက်နဲ့နှစ်ဖက်သဘောတူညီစာချုပ်ချုပ်ရတဲ့ဟာဒီကိုချူပေါက်ခြင်းမြေအတုံးပြငန်းဟာဒီကိုပေးသွင်းရပြက်ကွက်ခြင်းတရုတ်ကုမ္ပဏီတစ်ခုနဲ့ အာရန်ကုန်ညဝါစီမကင်းကိုခွင့်ပြုချက်တစုံတရာမယူဘဲလုက ਾਇ ချင်းကုမ္ပဏီနေပြည် BOT စာချုပ်ချိုးဆို့ခြင်းရှိတဲ့အခြေအမှသက်ဆိုင်ရာကိုတင်ပြခြင်းရှိပဲရှင်အောင်တမန်ဝန်မျိုးတော်ဝင်အိမ်အပါဝင်အခြားအဆောက်အအုံနှလုံးကိုဖျိုးချခြင်းအများကြီးညုံအိမ်ရာစီမကင်းအကောင့်တွေပေါ်ခြင်းကိုပုံပြီး2018ခုနှစ်တွင်ဒီအကြမ်းတ်စစ်တပ်ကဈေးကွက်ကုမ္ပဏီကိုစစ်တပ်ပိုင်းမှထောက်ခွာရမောက်ထုတ်ခဲ့ပါသေးတယ်။အင်းညီလေးကိုကြီးတွေကလည်းဗာရီလည်းကိုယ်အဲ့တော့ဥကင်ရွှေရဲ့တမိဖြစ်သူဒေါ်ဇေဇင်လက်တီဗိုလ်ချုပ် တိဟောင်းဒူရာဥရှိမေယတာဖြစ်သူတိုးနိုင်မန်း ਨੇ လက်ထပ်ထားပါတယ်ပြီးတော့ဥကင်ရွှေ ਨੇ ဥရှိမန်းမှာခမဲခမတ်တော်ဆက်ကြသူများလည်းဖြစ်ပါれခင်ဗျာအဲ့တော့ခမဲခမတ်တွေเนาะအခုဆိုလို့ရှင်တော့ဒါတို့ပါတို့စခွက်လူတဲ့ကိစ္စပါဒါတော့เนาะအဲ့ဆိုသဘောပေါက်တော့ဘူးပေါ့เนาะနေ့ကိန်းပြင်း ਨੇ ငေါကီစစ်စခန်းကို K N L A ကပူနောက်ဖွဲကတိုက်ခိုက်သိမ်းပိတ်ခဲ့တဲ့ရုပ်တန့်ကအမှတ်တမ်းတော့ဒီနေ့ကျွန်တော်တို့မြေမလူမှုကူညီပမာလူကြိုက်အများဆုံးဖြစ်ပါတယ်เนาะ ညီမကလူမှုကိုရပ်ပါမှာလူကြိုက်အများဆုံးဖြစ်ပါတယ်ခင်ဗျာအဲမအများကြီးပဲလက်နက်တွေအများကြီးပဲเนาะအပြုံလိုက်အတက်လိုက်ကျွန်တော်တို့ဒါဟို KNNA ကနေပြီးတော့มาတခါတဲ့တင်းထားပါဘီเนาะဒါကတော့တိုင်းကောင်းပဲဒီနေ့ညာ chainId ကိုပြည်ကြီးတူကိုมาရှိနေတဲ့ဆီအရော်ကတော့ညာပိုင်းတစ်ပိတ်ကိုဆက်လက်ပြီးပြုလုပ်ပါတယ်ခင်ဗျာเนาะနောက်စားရင်းကြီးတိတာมาလဲအကြမ်းဆစ်ကောင်းစီတော်လိုက်ရေ लेब्रांड တော့ပြည်သူများစန္နာပြတ်မှုတစ်ပိတ်ဒီဆက်လက်ပြီးတော့มาအောင်မြင်ခဲ့သလို မန္တလေးတန်ခမ်းတမကတဘေးစစ်တောင်ဆရာတော်ကြီးကိုရာဦးဆောင်ပြီးအကြမ်းတ်ဆက်ကောင်စီတော်လှန်ရေးဌာဘေးကိုပြည်လို့ခြင်းအစီအစဉ်။အောင်မြင်ပါလေ။အကြမ်းတ်ဆင့်အားနာရှင်စန့်ကြီးအစုံချောင်းပြည်သူများခြေဆန္နာပြမှုဒဘေးတွေအောင်မြင်ခဲ့တယ်လို့ဆရာနာရှင်ချေမုံကြီးကို၄00နဲ့၈00ကျောင်းကလေးမျိုးပင်မတဘေးစစ်တောင်ခြေဆန္နာပြမှုဒဘေးတွေအောင်မြင်ခဲ့ပါတယ်ခင်ဗျာ။မုံရအမြင့်လမ်းမှာပင်မတဘေးစစ်တောင်အကြမ်းတ်ဆစ်ကောင်စီမရောင်းလိုက်နဲ့တွေးဆုံခဲ့တဲ့အာဆီယံ కూ ဇလဲကျွန်တော်တို့ပရက်ဆုခွန်ကိုဒါ ကံကြောက်ဆုံးကြရဲဆိုတဲ့ကြောင့်အန်ယူဂျီတာပြည်သူအစိုးရဖြစ်တဲ့ဆိုတဲ့ကြောင့်ကြီးတဲ့ဆန္ဒပြပွဲဒီပြည်ကျွန်တော်တို့အောင်မြင်ခဲ့ပါပြီ။ကရင်ပြည်နယ်မှာမော်ကြီးစစ်စခန်းကို KNL ပူးပေါင်းတဲ့ဘက်ကတိုင်ပိုက်တဲ့အခါမှာအကြမ်းဖက်ဗိုလ်တူအပအဝင်အကြမ်းဖက်စစ်သား၈ဦးတေဆုံးတဲ့အပြင်စစ်သားတချို့လည်းကျွန်တော်တို့နောက်ဆုံးသိရတဲ့သတင်းအရအရှင်လက်နက်ကိုကျွန်တော်တို့ဖသိထားပါရဲဆိုတဲ့အကြောင်းကိုသိရပါတယ်ခင်ဗျာ။အာဆီယံအထုကုစလေနဲ့အိဆာနယ်ပတ်သက်ပြီးတော့မှသူ့ရဲ့ခီးစဉ်လူထုကရင်မခုန်ပဲနဲ့အမေရိကန်က ဒီအချမ်းမစစ်ကောက်စီမင်းအောင်လိုက်စစ်တပ်ကိုလူမျိုးတို့တက်ပြမှုတရားခံပြည်ကြီးညာမှုနောက်ဆက်တွဲစိတ်ဝင်စားစောင့်ကြည့်လာမဲဆိုတာကိုတော့ဒါကျွန်တော်ရဲ့ဦးမင်းကိုနိုင်ကတော့ဒါပြောထားပါဗျခင်ဗျကျွန်တော်တို့ဗောနော်ဒီ food panda company ကိုသိမ့်မောက်နေတဲ့ဒါအဖွဲ့တွေနဲ့အတူရက်တိရဲဆိုတော့အကြောင်းဂျန္နာဘုံတက္ကသထုတ်ပြန်လိုက်ပါတယ်ခင်ဗျရီတာများဝန်ရံပေးကြဖို့ရယ်တကုန်တက္ကသများတမကကလည်းတိုက်တွန်းထားတယ်လို့သိရပါတယ်ရေဦးနဲ့ပလဲမှာအချမ်းမစစ်ကောက်စီကားတွေကမိုင်းကြီးဆွဲခန့်ရနေလို့လည်းကျွန်တော်သိရပါတယ် တို့အကျက်မတ်စစ်ကောင်စီစစ်သားဘလောက်တည်တယ်လဲဆိုလို့ရှင်တခါတည်းနော်အ All အောင်ကျွန်တော်ပြောမယ်အယောက်30ထက်မှနေတည်ဆုံးပါလေအဲ့ဒီကိစ္စစကိုင်းနိုင်ဂျေဦးမျိုးနယ်တောင်ဘက်30ကြီးခြေရွာဘက်ကိုဝင်လာတဲ့ဒီအကျက်မတ်စစ်ကောင်စီစစ်ကားနှစ်စီးမလာ20နှစ်တည့်ရနှစ်ညနေပိုင်းလောက်မှမိုက်ဆယ်တိုက်ခိုက်ခံရတယ်ဆိုပြီးမှကျွန်တော်တို့သိရတယ်လို့အကျက်မတ်စစ်ကောင်စီတွေဘက်ကအကျက်မတ်စစ်ကောင်စီအဖွဲ့ဝင်30ကျော်လောက်ပေါ့နော်ဒါတည်ကြတယ်ဆိုပြီးမှရေဦး PDF ကတရင်းအတိအကျထုတ်ပြန်ထားပါတယ်ခင်ဗျာအစိုးရအကြမ်းတ်စစ်ကောင်စီတပ်ဖွဲ့တွေကိုဒါောင်းနေနေစီမချပျောက် जा တပ်ဖွဲ့ကမိုက်ဆွေတိုက်ခဲ့ကြခြင်းဖြစ်ပေါ်မှာစစ်သားလေးဦးပွဲချင်းတေဆုံမှုရမှာရှိဦးလဲပြင်းထန်တယ်လို့သိရပါတယ်အလားတူစကိုင်းနယ်ပလဲမြို့နယ်အရှိတ်တမိုင်းကအကွာမှာအင်္ဂုတ်ကြွေရမှာလမ်းဆုံမှာလဲဒါမလ၂၀နှစ်ရင်းနှစ်နှစ်72နှစ်ခွဲချင်းမှာအကြမ်းတ်စစ်ကောင်စီတပ်ဖွဲ့ဝင်၄ပါးလဲကားတစီဒေသကွာကြတပ်ဖွဲ့တွေကမိုက်ဆွေတိုက်ခဲ့ကြပြီတော့မှာအကြမ်းတ်စစ်ကောင်စီဘက်ကလေးဦးတေဆုံခဲ့တယ်လို့သိရပါတယ်ရှိဦးတန်ပြင်းထန်ပါတယ် မကေ S <S ာက်ကူမှာအာဆီယံအထူးကူစလေပရဲဆခွန်ကိုကံကွက်ရှုပ်ချရဲဆိုရတော့အာဆီယံအထူးကူစလေတဲ့မြန်မာနိုင်ငံကိုတကယ်တော့လာချင်နေတာပါဒီကောက်လေနော်အဲ့တော့မြန်မာနိုင်ငံကိုဝိုင်းပြီးအနာတိမ့်နေတာကအကြမ်းမဆီကောင်စီတောက်တယ်မဟုတ်လားအာအာဆီယံမှာရှိတယ်ရကဒီအမေစုကတော့ဟိုဘသူနဲ့ပဲတွေ့တွေ့ကိုပြည်သူလူစုตาตาရဲ့ဘက်ကဘယ်ပြောတဲ့အခါကြတော့ဟိုပြည်သူပြည်သူ့ဒါအဓိကဆိုတော့ပြည်သူဘက်ကပဲပြောတဲ့အခါကြတော့အမေစုနဲ့ ကျန်တဲ့ပုဂ္ဂိုလ်တွေကအဆင်ပြေမှာမဟုတ်တိလား။ဘာကြောင့်လဲဆိုအမေစုကပြည်သူ့ဘက်အလိမ္မာတိုင်းအမေစုကမလောက်ဘူး။ဘူးပဲပြည်သူ့ဘက်ကပြည်သူ့ဘက်ကိုအလေးပါအောင်ပဲပြောတာ။အဲ့ဒီအာဆီယံမှာဘယ်ဘယ်နိုင်ငံနဲ့ပဲအတူတူတိလား။အဲ့လိုပဲပြောမှာပဲကိုပြည်သူလူထုရဲ့ဘဝကတိုးတက်လာမှာလीဖွံ့ဖြိုးလာမှာလीကိုပြည်သူလူထုကလမ်းကြောင်းတွေပြောင်းလာမှာလी။အဲ့တော့တိလားမလား။ကိုအိတ်ကတ်တယ်ကိုထဲရမယ်ဆိုရဲကောင်းနေရတော့ဘယ်လိုလုပ်အမေစုနဲ့ဇာတ်တော်ပြီးတော့အမေစုဇာတ်တွေပြီးသဘောကြတယ်နေ။ ဒီအာဆီယံထဲမှာအမေစုတဘောအမေစုတဘောမကြတဲ့ကောင်ကြီးလည်းရှိရပါပဲအခုလို့အကြမ်းတ်စစ်ကောင်စီအာနာကောက်တိင်းတဲ့အခါမှာတဘောကြနေကြတာဗောဟာဒီအမျိုးသမီးအာဆီယံစီဝေးပွဲတက်တဲ့ခေတ္တကအကျိုးကိုတင်းတာတလားသူပြည်သူဘက်ကအလေးမပိုင်အလေးမတိုင်သူကမရဘူးဒီအမျိုးသမီးကဆိုအမေစုတင်းနေတဲ့ကောင်ကြီးလည်းအများကြီးမှာအဲအခုလိုမျိုးအကြမ်းတ်စစ်ကောင်စီကဒီလိုမျိုးအာနာတွေဘာတွေကောက်တင်လာတဲ့အခါကျတော့အကြမ်းတ်စစ်ကောင်စီ ਨੇ ပူပအောင်ပြုတော့မသိရမလားဒီကောင်ကြီးလှုပ်ရှားနိုင်ငံလေး อาเซียนมาแล้วญีเลกูจีဆိုပြီးတော့သူတို့ဇလန်နေရှိခဲ့တာပဲอาเซียนมากัมพูเรียပဲဖြစ်ဖြစ်ลาวဦပဲဖြစ်ဖြစ်เนาะဒီအဖွဲ့ဒီအားလုံးญีเลกูကြီးဆိုပြီးတော့มาသူတို့တွေอ่ะအရင်ကတည်းကว่าอาเซียนมาလှုပ်ရှားခဲ့တဲ့လှုပ်ွက်လေးတွေရှိပါတယ်ဒါမှမဟုတ်ဒီလူမျိုးခင်มาပြန်ဝင်လိုက်ပြီးတော့มาလှုပ်ရှားလို့ရမှာလားဆိုပြီးဒီកောင်းနေလို့တာ Ⴕ sorry ဒီခါနဲ့ပြင်ညာပြီးတာပါလေအចាំမဲ့စစ်ကောင်စီဒီလူမျိုးတုံးတက်ဖြတ်မှုကိုကျူးလွန်နေកဘာတိုင်းအဖွဲ့အဲ့တော့อาเซียนကဘယ်နိုင်ငံသူတို့အចាំမဲ့စစ်ကောင်စီနဲ့ توا တွေ့လဲမလား ကမ္ဘာနိုင်ငံအတီးတရားသူတို့ကိုရှုံချမှာဘလို့ရှုံချမှာလဲကွာမင်းတို့လူမျိုးတုံးတက်ပြတ်မှုခေါင်းဆောင်နဲ့မင်းတို့တော့တွေ့ရ No မင်းတို့ငါတို့နိုင်ငံမလာနေတော့တွားကြုပ်အဲ့လိုမျိုးတွေနဲ့ရှုံချမှာပဲနော်ဒီကောင်ကြီးရှုံချမှာပဲနော်ဟုတ်ပြီလားလူမျိုးတုံးတက်ပြတ်မှုနဲ့ဂျင်းလွန်ထားတဲ့သူနဲ့တော့တွေ့တဲ့ကောင်นี่သူတို့ကဘာမှအထင်ကြီးမှာမဟုတ်ဘူးနော်ဒီကောင်ဆေးဥမာဆေးစေးရဝင်တဲ့လုံချိုကြီးအဆောင်ရက်တကြက်လိုက်ပါလာပြီးတော့မှကားမိုက်ဆုတ်ခံရတယ်ဆိုရဲတေးဆုံးမှာတယ် 30နေ့ဒီမှာရွှေတောင်ကုန်းမှာစစ်တပ်ကမိုင်းဆွဲခံခံရပြီးတော့အများပြားတိပါရတယ်။ရွာလေးရောက်ကိုအကြမ်းတ်စစ်ကောင်စီကဝင်းစည်းပြီးမီးရှို့ပါတယ်။အဲ့တော့ကျွန်တော်တို့တော်တော်များများနောက်ပိုင်းမှာဒီရွာလေးကိုအကြမ်းတ်စစ်ကောင်စီကမီးရှို့ပြီးပျက်စီးရတယ်တော်တော်များများလှူဆောင်လာတာကိုကျွန်တော်တို့ကြည့်ရပါတယ်။နော်။ကလေးမျိုးမှာစိုက်ငယ်နဲ့ကင်းလင်းနေတဲ့အကြမ်းတ်စစ်ကောင်စီတပ်ဖွဲ့က PDF ကကိလကပြစ်ခတ်တယ်လို့စစ်သားတဦးတိစုံပြီးနှစ်ဦးတိုင်ရန်ပြင်းထန်စွာရရှိခဲ့တယ်ဆိုပြီးတော့မှသိရပါဗျာခင်ဗျာ။ မု S <S ံရချိရတရမှာလေအကြမ်းမစစ်ကောင်စီဆန့်ကျင်ရေးချိတဲ့ဆန္ဒပြမှုတွေဒီနေ့မက်လာ22ရက်နေ့မှာဆက်လက်ပြီးအောင်မြင်ခဲ့ပါလေအာဆီယံအထူးကိုယ်စားလှယ်ကိုဖက်ကတ်မှရှိနေတဲ့ပြည်သူ4000လောက်ရှိတဲ့ပြည်သူလူထုကချီတက်ပြမှာဆန္ဒပြပြီးတပိမောက်ခဲ့ကြပါလေခင်ဗျာမခိဒေတာမှာအကြမ်းမစစ်ကောင်စီဆဲစကန်ကို KNLA ကပူးပေါင်းတဲ့ဖက်တင်ပိုင်နိုင်ကြလို့မှစစ်သားရှိဦးသေးဆုံးပြီးလက်နက်ကိရိယာတွေအများကြီးကျွန်တော်တို့တင်ပိုင်ထားပါပြီခင်ဗျာအရှင်လည်းဖမ်းမိထားပါရယ်ခင်ဗျာ စေအနာရှင်ချိန်မွေး389ရေးမြမပင်စာရင်းကြီးရွာပေါင်းသွေးစစ်ကြောင်ကြီးတဲ့ဆန္နာပြမှုတွေဆက်လက်ပြုတော့မှာအောင်မြင်ခဲ့သလိုအကြမ်းမစစ်ကောင်စီကိုမောင်းထုတ်မယ်လည်ရင်တင်သွင်းခဲ့တဲ့မီယာဝင်း انٹر နက်ရှင်းနယ်လီမိတက်နဲ့အပေါင်းပါလက်နက်ပွဲစားကုမ္ပဏီကိုပိတ်ဆို့အေးယူဖို့တောင်းဆိုထားပါပြီခင်ဗျာ labround down data pematape site jaw usaw ne jammasit kaun si base sitet ton lain chi da san na pya myi de sele aw myin kye ba de knya yee bi da myu ne a ta ka chaung to ku ma di ar sic anar shin sne type phye ye lou cha mu pi lou ba de aw myin ma de knya ar sian thu kuzle ne sit kaun si twe so mu apo mandalee ma shin ni de tanga tamaka syar ro ri ga chi tat pi do ma san na pya kan kwe ka ja ba de knya မလနဲ့မှာနိဗိညာကြောင့်တာကိုအောင်ခန့်ဟင်းကိုဒီအကျမစစ်ကောင်စီတက်ကစစ်ကြောရေးမှတက်ဖြတ်လိုက်တဲ့ဆိုတဲ့တဲ့ကိုကျွန်တော်တို့နောက်ဆုံးသိရပါတယ်။နောက်တော့နေပြည်တော်စစ်ဗျူတီတီအကတာဩကတာကိုထွန်းအောင်ကျော်အကျမစစ်တက်က1990နှစ်ချပြီးတင်းနေနိုင်မှအကျမစစ်ကောင်စီစစ်တက်ကပြည်သူ့တောဥကိုဖမ်းဆီးပြီးတော့အသက်အနည်းငယ်ယခုချိန်မှာစိုးရင်ရတယ်လို့ကျွန်တော်တို့သိရပါတယ်ခင်ဗျာ။ပြန်လည်မှုဒေတာမှာအကျမစစ်ကောင်စီတဲ့ဘုံဝင်တောဥကို PDF တိကအရှင်ဖမ်းမိထားတယ်လို့သိရပြီးတော့မှညာညို့နဲ့ဖြေးအုပ်ရုံးကို PDF ပေါ့ပြောင်းဖော်ဖော်အဖွဲဒီကဝင်တိုက်လိုက်တယ်လို့သိရပါတယ်ခင်ဗျာရန်ကုန်တက္ကသိုလ်စိတ်က္ကမပြည်သူ့ဦးကလမ်းမပေါ်ထွက်တဲ့အချိန်မှာအချမ်းမဆိတ်ကောက်စီမြောင်းနယ်စစ်သားများနဲ့စစ်တပ်ကိုငါးငါးကိုင်းတုတ်ပြီးဆဲဆူဆန္ဒပြလို့ကြောင်းဖန်စီခံရတဲ့အတွက်ကြောင်းပုံမှန်ငါးဒုံညာကာကြီးပြည့်အမှုဖွင့်ခံရတယ်လို့ကျွန်တော်တို့ဒါသိရပါတယ်ညမတော့တော်လန်ကြီးရဲ့အဆုံးသဟာလူလူမှတစ်ပါးအခြားမရှိဆိုတဲ့ကြေကြောတန်နေတဲ့သူ PDF တိကဝင်းရံပြီတော့မှာဒပိတ်မောက်ခြေတဆန္ဒပြမှုဒပိတ်တွေကိုပြုတ်လောက်ခဲ့ကြပါးရိခင်ဗျာ အခုဒါနေကတော့ကျွန်တော်တို့မြန်မာတိုင်းနိုင်ငံလုံးနဲ့ပတ်သက်တဲ့သတင်းတွေဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီ mapancellory page မှာပေါ့เนาะကျွန်တော်တို့ဒီအကြမ်းတ်စစ်ကောင်စီရဲ့နန်နေနဲ့ဒီစစ်ဒီစစ်ပုတ်ပွဲအပွင့်တွေပေါ့เนาะဒီပခုံးမှတတ်ထားတဲ့အပွင့်တွေကိုဒါ PDF Word တို့ရဲ့ဖတ်နှတ်မှာကျွန်တော်တို့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့လေ့လာဆွဲတဲ့အခါမှာကျွန်တော်တို့တော်တော်များများ သမိုင်းဝင်သွားပါတယ်။နောက်ဆုံးတရင်ကိုကျွန်တော်တခါတက်ဒီမှာစပီကအောက်လို့ပြမယ်။အဲ့တော့ဒီစစ်ခွေးအစိကပ် PDF ဖက်နဲ့နန်းနေလေလံနဲ့အနေနဲ့အမေရိကန်ဒေါ်လာနောက်ဆုံး18500နဲ့လေလံအောင်မြင်သွားပါပြီ။အခုပဲအောင်မြင်သွားတာဖြစ်ပါတယ်။အဲ့တော့ account တူပေါင်းရောင်းများစွာနဲ့ wine one နှောက်ချက်တဲ့အကြာကနေဝင်ရောမှာဒီလူမျိုးအကောင့်အဆုံးပေါ့နော်မပန်းဆက်လို့ခုပြည့်လို့တဲ့ကိစ္စအောင်မြင်စွာနဲ့ဖြတ်ကျော်ဖြေနိုင်ခဲ့ပါတယ်။လေလံဝင်ပေးဆွေးတသူများအားလုံးနဲ့အထူးကျေးဇူးတ imate ။အဲ့တော့ ဒီအကြမ်းတ်စစ်ခွေးတွေပကုန်းဘော့ကတံမိုးရှိတဲ့အစီတွေဟာဖဏတ်လိုနေအောင်ကိုရောက်တဲ့အခါမှာပြည်သူ့ရအမုံတရနေပေါန့်ဆက်ပြီတော့မှာဒါ US ဒေါ်လာ18500တံမိုးရှိပြည်ရဖဏတ်အဖြစ်ဒီဖဏတ်က PDF ဖဏတ်ဖြစ်သွားရေနော် PDF ဖဏတ်ကပါလေအကြမ်းတ်စစ်ကောင်စီတွေရဲ့ဒီပကုန်းဘော့မှာတင်ထားတဲ့အပွင့်နေ PDF ဖဏတ်ဖြစ်သွားတာအဲ့ဒါတမိုင်းဝင်ခင်ပါပြီအဲ့တော့အလက်ကလေးတွေလည်းရတယ်အလက်ကလေးတွေရဆိုတော့တနက်ကလေးလည်းရတယ်ဆိုတော့ပြောတာအဲ့တော့ဟိုဘက်ကလည်းပြန်ကြအောင်ရှုနိုင်နေ အညာလုံးလဲအိတ်ခွေမြတာတံပါတယ်လေးတဲ့မပတ်စလို့ကဒီတိုင်းပဲပြောပြရမှာ US ဒေါ်လာ18500နဲ့လီလန်အောင်မြင်သွားပြီဆိုတဲ့အကြောင်းကိုဒီမှာတခါလေးပဲကျွန်တော်တို့ဒါ breaking news အနေနဲ့တခါလေးပဲဒီဟာလေးကိုကျွန်တော်စုရောက်ပြောပြပေးလိုက်ပါခင်ဗျာဒီချက်မှာကျွန်တော်တို့ကမင်းရတဲ့အစင်းနှင်းဖြစ်ပြီလားဟဲ့เนาะမင်းကအစင်းနှင်းဖြစ်ပြီလားအထက်အထက်တန်းစားရောက်ရောက်အောက်တန်းစားရောက်ရောက်နေသိရာထောင်ကြီးစကားတွေနဲ့တပြားမှမလူမတမ်းပဲ ਨੇ စခွက်လူရံပွဲတွေရကြပါတော့ အဲ့တော့တွန်လန်ကြီးမှာတရင်ဖုံးနေပြီမကြခင်ရောက်လာတော့မဲ့ပွဲမှာအင်အားလိုရင်ဝင်ကစားဖို့အတွက်ဂျပူကြီးနာဖို့တာပြင်ပြီးတော့ peace တဲ့ဒါကတော့ကုထေးနိုင်ကဏ္ဍမှာအရေးကြီးပြီဆိုတဲ့အကြောင်းကိုတစ်ခါလဲအားလုံးကိုတစ်ခါလဲပြောပြတာအဲ့တော့မြန်မာနိုင်ငံမှာတည့်ရမလားအဲ့လိုမျိုးတော်တော်လေးဟိုပြတ်နာတွေနေ့နေ့များတယ်အဲ့လိုမျိုးတွေဘက်မှာကျွန်တော်တို့အာယုံမဆိုင်ပါနဲ့တဲ့နော်အဲ့တော့မကြခင်မှာရောက်လာတော့မဲ့အောက်ပွဲအတွက်အင်အားလိုတဲ့နေမှာဝင်ကစားဖို့အတွက်ပြင်ဆင်ကြပါပြီးလို့ရှိရင်ဂျပူကြီးနာဖို့တာပြင်ပြီးတော့တဲ့နော် ဟုတ်ပါပြီရှင်းရှင်းချောက်ကဂျပူနာမဲပွဲလေးပါပဲမြန်မာလူမှုကွင့်ရပါမှာအာဆီယံအထုက္ကုစလေကမြန်မာနိုင်ငံရီးပါတီတချို့နဲ့တွဲဆုံနေလို့ပြောပါတယ်အဲ့တော့ပါတီတချို့နဲ့တွဲဆုံနေဆိုရက်ကအဲ့ဒီပါတီကတကယ်ပြည်သူလူထုကယွေ့ချေခွဲခန့်ထားတဲ့ပါတီလားအကြမ်းမစစ်ကောက်စီဖန်တီးထားတဲ့ပါတီလားအဲ့တော့အခုကျွန်တော်ပြောပြမလားသတင်းဆိုတာအင်တာနက်ဖုံးကြားတယ်တိလားဒီအချိန်မှာနာမည်ကြီးမီဒီယာတွေကျွန်တော်မပြောခြင်းလို့ဒါမှတခါနဲ့ပြောလိုက်မယ်နော်အခု အာဆီယံအထူးကူစရလေမြန်မာနိုင်ငံရေးပါတီတချို့ ਨੇ လာတွေးရမှာအဲ့ဒီပါတီတွေကိုအကြမ်းတ်စစ်ကောင်စီကအကော်လုံးစပ ோர တင်ပိထားပိတာအကြမ်းတ်စစ်ကောင်စီကသူ့ရဲ့လက်သူ့ရဲ့ခြေဟန်တွေနဲ့အကော်လုံးစပ ோர တင်ပိထားပြီးတော့ချုပ်ကိုင်ထားတဲ့ပါတီကြီးတွေเนี่ยပဲဒီအာဆီယံကတွေးသွားတာပြောရမယ်ဆိုလို့ရှိရင်တော့သူတို့လူကိုပဲသူတို့တွေးသွားတာအာဆီယံအထူးကူစရလေကိုလည်းပြောတာခ냐နိုင်ငံမြန်မာနိုင်ငံကဘာလို့အကော်လုံးအဲ့တော့တိရမလားမြန်မာနိုင်ငံကိုလာတဲ့အဲ့ဒီအာဆီယံအထူးကူစရလေလည်းဒီအကြမ်းတ်စစ်ကောင်စီကဂျင်းနေတာခံရတာပဲတိရမလား အကြမ်းမစကောကြီးကတော့ဗာဂျင်းတဲ့ရမလဲပဲသူစဉ်းစားနေတာနော်ဘလို့ဂျင်းတဲ့ရမလဲဗာဂျင်းတဲ့ရမလဲဒီအာဆီယံကောင်ကြီးကလည်းဒီအကြမ်းမစစ်ကောင်ကြီးဂျင်းတဲ့သမျှခံနေရပါပဲနော်ဆုပ်ပြတ်တအောင်ခံနေရတာတော်တော်ခံရတဲ့ကောင်ကြီးညီလေးကိုကြီးနဲ့ဒီကောင်ကြီးလှုပ်ရှားခဲ့ကြတာဘူးနော်အယောအစားရနေချားကြတာဘူးအ하ကြောင့်မြန်မာနိုင်ငံကိုအာနာပူကောင်သိမ့်တာအကြမ်းမစစ်ကောင်ကြီးဒီဘွဲနေနေမဟုတ်ဘူးအခုအကြမ်းမစစ်ကောင်ကြီးတွေပါတယ်အကြမ်းမစစ်ကောင်ကြီး ਨੇ ပတ်သက်တဲ့ခရိုနီတွေအတောင်းဝဲနေပါတယ် พี่ลูกชิงอาเซียนอไตไว้อาณาชินนี่อกหมดไปอ่ะမြန်မာနိုင်ငံဘက်မှာ1ကြီးยกมาနေកောင်းနေเนาะအကောလုံးကိုကျွန်တော်တို့ကဒီပွဲမှာအကောလုံးကိုအမြင့်ပြတ်လှန်ထုတ်ပြည့်ရအောင်ပွဲဖြစ်ပါတယ်အကောလုံးလှိုက်ရအောင်ဒီကိစ္စအကောလုံးအကောလုံးလှန်เนาะနောက်ရန်ကုန်မှာကျွန်တော်တို့ဒါညပိုင်းအချိန်တွေအပြင်ထွက်တာတွေနည်းနည်းအကန့်တ်ရှိတယ်လို့တော့ကြတယ်ည7:00ကနေမနက်4:00ဖြစ်သွားပြီလို့ကျွန်တော်နောက်ဆုံးသိရပါတယ်ခင်ဗျကျွန်တော် ထက်တန့်ခလူလီတူဥဖြစ်တယ်တဲ့ဒါဈေးကပါဥကင်ရွှေနဲ့သူ့ရဲ့တောက်ဥစီတီဟာတို့ကိုစစ်ကောင်စီကဖမ်းစီတဲ့တဲ့အဲ့တော့ဥစီတီဟာဆိုတာကနန္နာလိုင်းရဲ့အမျိုးသားဖြစ်မဲ့တယ်နော်နန္နာလိုင်းရဲ့အမျိုးသားဖြစ်မှာမသိဘူးခဲကျေးဇူးတင်ပါလေဒါတွေရောဒီလောက်ပါပဲနော်ကျွန်တော်အဲ့တော့နောက်ပိုင်းမှာအများကြီးကျွန်တော်ထွန်းပြီးမြဲကြိုးစားပေးမယ်ပြည်သူ့ကလည်းဒါပူပေါင်းပေးပါနော်အားလုံးအဲ့တော့နေသိမြတ်မာမိသားစုတွေကတော့ဒါ EC မှာမှတိုင်တခုကတော့ဒီနေ့တစ်ချိန်မှာ 湖南米拉是路线，湖南毛米。